အလုံးမမြင်လာပါရှင်ပါမီကူစတူရီယာနေပြီးတော့ကြွဆိုပါရယ်ဒီနေ့မရူးချန်နယ်နဲ့တက်ဆက်ပြမယ့်ဇာတ်လမ်းလေးကတော့စာရေးသူရွှေဘဝင်ရေးသားထားတဲ့တန်တားဤသခင်မဆွေဇာတ်လမ်းလေးကိုတက်ဆက်ပြမှာဖြစ်ပါတယ်နှစ်ပန်းခင်ကောင်းဟုတ်တန်လေးပြီးလိုက်တာနဲ့ချန်နယ်ကအလုံးသမားတယောက်ထွက်လာပြီးတော့ချန်တကားကိုဖွင့်ပေးရယ်အန်ကယ်ဦးကျော်ဆိုင်ထိုင်ရှိရလားဟုတ်ကဲ့ရှိပါတယ်ကောင်းကိုအင်ဂျီတီမောင်းဝင်လာပြီးတော့ဆင်းလာတယ်လာလာသမီးလေးနှစ်ပန်းအန်ကယ်ကသမီးအလာကိုစောင့်နေရအိမ်ထဲအဲ့ကမ်းမှာထိုင်ရင်ငါ့သမီးကနိုင်ငံသားသူ့ရဲ့ပုံစံပေါက်နေပါလားဟိအသားတွေမဲသွားတယ်လို့ပဲဟုတ်တယ်အန်ကယ်အာဖရိကတိုက်ပတ်ဆိုတော့ပူပြင်းတယ်လေပြီးတော့ခန္ဓာထဲမှာသူ့ရဲ့တနာတစ်ခုလောက်ရတာဆိုတော့အသားတွေလည်းမဲသွားတယ်လို့ဖြစ်တာပါအင်းပင်တော့ပင်မနဲ့အလုပ်ပဲကွဘလို့ပဲဖြစ်ဖြစ်လေအန်ကယ်တို့ထံငါ့သမီးလေးကပို့ပြီးအတွေ့အကြုံရမှာပဲဒါနဲ့သမီးကိုအန်ကယ်တွေ့ကျင်တဲ့ကိစ္စသမီးအတွက်ရောတိုင်းပြည်အတွက်ပါအကျိုးရှိမဲ့ပစ္စည်းလေးတွေကိုပြချင်လို့ပါနှစ်ပတ်ခင်ကမနုဿပြရနဲ့ဖွဲ့ရပြီးတော့ကြောက်ဖြစ်ရုပ်ကျွင်းကိုစာရန်ပြုစုရင်ပြည်ပနိုင်ငံကိုတောရောက်ခဲ့ပြီးတော့မြန်မာပြည်ကိုပြန်ရောက်လာတာဖြစ်လေဥကြောစံထိုင်တဲ့နှစ်ပတ်ခင်တို့ရဲ့မိဘတွေကမိတ်ဆွေရင်းတွေဖြစ်တယ်လို့ဥကြောစံထိုင်ကရှင်းဟောင်းပစ္စည်းနဲ့ပတ်သက်ပြီးတော့ဝါသနာပါသူလည်းဖြစ်ဝယ်ယူစုဆောင်သူလည်းဖြစ်တယ်သမီးလေးအချိန်ရတယ်မလားအေးစိတ်ကြည့်ပေါ့ကွယ်ထိုင်ရနေနှစ်ယောက်သားထားလိုက်ပြီးတော့ဥကြောဆက်ထိုင်ခေါ်ရအောင်လိုက်ခဲ့တယ်။နယံအံဝတ်တကားကြီးကတန်အိုးလိုလှည့်လိုက်တာနဲ့ပွင့်သွားလေရဲ့။သမီးရေခုလောက်ရတယ်လဲ။မတမတူရရဲ့ကိုကြိုတင်ကောက်ွယ်ပေးထားရတာ။လှုံ့ဝအခန်းထဲမှာရှေးဟောက်ပစ္စည်းမျိုးစုံတွေ့ရတယ်။ဥကြောဆက်ထိုင်တန်တစ်တာတလုံးစပွဲဘုံဆွဲတင်ပြီးတော့ဖွင့်ပြလိုက်လေရဲ့။တန်တစ်တာရဲ့မှာလူအယိုးကောင်တစ်ခုနဲ့ကြောက်လန့်တဲ့ပစ္စည်းတွေတွေ့လိုက်ရတယ်လူတယောက်ရဲ့လက်ဖြတ်ရိုးနဲ့ချောင်းပါတက်တာတွေမှာရှိနေရယ်အန်ကယ်ကတော့မနုဿပြရနဲ့ပတ်သက်ပြီးနားမလည်ပေမဲ့ဒီပရမိတ်ဆွေတွေကတာမန်မဟုတ်ဘူးဆိုတော့ပြောနိုင်တယ်တမီးလေးလာကြည့်ပါဦးနှစ်ပန်းခင်ကအယိုးကောက်ကိုတေချာကန်ကြည့်တယ်လို့တခြားပစ္စည်းတွေလည်းတေချာလေးလာပြီးဒီယိုးစုကလွန်ခဲ့တဲ့နှစ်တထောင်လောက်ကကီမီယန်လူသားမျိုးနယ်စုတစ်ခုရဲ့ရှုပ်ကျွင်းတစ်ခုပဲအန်ကယ်နေပေါင်းတထောင်လောက်ကြာတဲ့အယူစုဟာမနစ်တနစ်ရလိုပဲသမီးဒါလည်းဒီယူစုရှိရဲ့နေမြေတီသားရဲ့အခြေအနေပုံမှာမူတည်ပါတယ်တချို့တွေကတဘာဝတရားကြီးချောက်ပျက်စီးဆွေးမြေ့သွားတယ်လို့တချို့ကပုံမပြတ်ပဲကျန်ခဲ့တာလည်းရှိပါတယ်အန်ကယ်ဘယ်နေရာနေတွေ့ခဲ့ရလဲပြောရရင်တော့မယုံနိုင်အောင်ပဲကောင်းနေတဲ့တဲချောင်းတစ်ခုကနေတွေ့ခဲ့တာပဲကချင်တောင်နဲ့တနေရာပါအန်ကယ်တို့အဖွဲသွားတော့ကတော့ခါခါပူရာစီတောင်နဲ့ပတ်သက်ပြီးသွားရင်တင်းကောင်းနေတဲ့ချောင်းကတခုမှာစခန်းချရင်တွေ့ခဲ့တာကျန်တဲ့အဖွဲ့ဝင်တွေကစိတ်ဝင်စားပေမဲ့အန်ကယ်စိတ်ဝင်စားလို့ယူလာခဲ့တာအန်ကယ်ဒီပစ္စည်းကိုတင်ထားမဲ့အစားနိုင်ငံတော်မနုဿပြရာဆိုင်ရာပို့ရင်တော့အကျိုးရှိနိုင်ပါတယ်အန်ကယ်လည်းပို့ကျင်ပါတယ်ဒါပေမဲ့ပို့လို့မရတဲ့အကြောင်းတစ်ခုဟာရှိလို့ဘာလို့ရမလဲစဉ်းစားနေရဘာကြောင့်များလဲအန်ကယ်တမီးကိုသိစေချင်လို့အန်ကယ်ခေါ်တာဒီပစ္စည်းလေးကိုကြည့်ပါအောင်အနီအောင်ဖိတ်ဖိတ်တောင်းနေတဲ့အယုတ်တယုတ်ကိုတွေးလိုက်ရတယ်အယုတ်ဆိုပေမဲ့ဘာအယုတ်ရေလို့တီးကြပုံဖော်လို့မရ။ကြောင်းနဲ့ပတ်သက်ပြီးတော့နှစ်ပန်းခင်နားမလဲပြီ။ဘာကြောင့်လဲထူထားရလဲအန်ကယ်။ဒီကြောက်ကအလွန်အံ့ဩစရာကောင်းတဲ့ပဒမားရိုင်းနဲ့ထုစစ်ထားတာ။ဒီလိုပဒမားမျိုးကိုနှစ်ပေါင်းရချီပြီးခက်ခရရာမရှိခဲ့ဘူးဆိုတာအန်ကယ်လေးလာပြီးပြီ။အခုသမီးပြောတဲ့နှစ်ပေါင်းတထောင်ခန့်ကပစ္စည်းပဲဆိုရမယ်။အန်ကယ်ဒီ primate တွေကိုတွေ့တော့ဟာဒီရုပ်ထုလေးကိုပါတနေရာထဲမှာတွေ့ခဲ့တာပဲသမီး။နပန်းခင်ရုတ်ထုတ်ခိုင်တွေ့ကြည့်ပြီးတော့လက်ရမှာကီမီယန်လူမျိုးစုထုစစ်ခဲ့တဲ့ကြောက်သားလက်နက်တွေနဲ့လက်ရတူနေတယ်။ဒီပစ္စည်းတွေကာလတံမိုးဘသူမှအဖို့မဖြတ်နိုင်သေးဘူး။အန်ကဲအမားလေးတစ်ခုကြောင့်အရန်ဒုက္ခရောက်နေတဲ့သမီး။ဒီပစ္စည်းလေးကိုအန်ကဲမိတ်ဆွေမူကောင်းဆိုတဲ့ကြောက်ကုံတွေကိုပြခဲ့မိတာ။သူကအတင်းရောက်မှုပြောပေမဲ့အန်ကဲမယောင်းခဲ့ဘူး။နောက်ဆုံးသူကလက်လျှော့ပြီးတော့အန်ကဲကိုချိုတက်ခဲ့တာ။အန်ကဲပထမတော့မူကောင်းအပေါ်မှာယုံကြည်မှုအပြည့်နဲ့ရခဲ့တဲ့အကြောင်းပြပြခဲ့တာ။ဒီနေရာမှာတွေ့ခဲ့တယ်လေဆိုတော့မပြောမိဘူးအခုမိုးကောက်ကအန်ကယ်ကိုပုံစံမျိုးမျိုးနဲ့ချိန်ချောက်ပြီးတော့ဒီပစ္စည်းကိုယူနိုင်မှုစူးစမ်းနေရဲ့တက်ဆိုင်ရောက်အရင်အန်ကယ်အသက်ကိုရမ်းရှာမယ်တဲ့အဲ့ဒါကြောင့်အန်ကယ်ဘာလို့ရမှမသိအောင်ဖြစ်နေတာအန်ကယ်ရဲ့ဥပဒေမဲ့တဲ့နိုင်ငံမှာမဟုတ်တာသူလုပ်ချင်တာလုပ်လို့ရပါမလားသမီးစိတ်ဝင်စားတာအန်ကယ်တွေ့ခဲ့တဲ့နေရာကိုသူတည်တနာလုပ်ချင်တယ်ပြီးတော့ဒီပစ္စည်းကိုလေ့လာပြီးတော့စာရင်းတင်ချင်တယ်သမီးလေးအတွက်အန်ကယ်ရည်စူးထားတာပါသမီးယူသွားပြီဒီပဒမားရုပ်ထုသမီးစိတ်တကြလိလာပြီသက်ဆိုင်ရောက်အပ်လိုက်ပါကောင်းပြီအန်ကယ်
နပန်းခင်ဟာတန်တက်တာရောကားပေါ်တင်ပြီးတော့အိမ်ပြန်ခဲ့စဉ်နပန်းခင်နောက်ကကားတစ်စီးလိုက်လာတော့သတိထားမိရဲ့နပန်းခင်ကားပေါ်မှာပါလာပစ္စည်းချောင်းလာဒါလည်းမဖြစ်နိုင်သူ့ဦးကျော်ဇန်တိုင်းပြေးလိုက်တော့ဘသူမှတည်ရမဟုတ်ဒါအပြင်သူမြန်မာပြူပြောင်းတာတပတ်တောင်မပြေးသေးသူ့ရင်မူမဲ့သူရှိစရာအကြောင်းမရှိဘလို့ပဲဖြစ်ဖြစ်နောက်ကလိုက်လာတဲ့ကားကိုမျက်ခြေဖြတ်နိုင်အောင်ကြိုးစားရမယ်
จ้าเนี่ยตื่นเท่าเดียวลงนี่บีนับแป้งแข็งเนี่ยไงพังหนุ่ยพี่เด้ก้าวหงแต่จ้าลุยมาปีทว่าลาบีปุ๊ดมีอะไรมาเด้จีซูเชียวสอรี่เบ้ฮะงาเนี่ยมาปีเอาเฉลี่ยลูกเสียเลยเปล่าลูกนี่อะไรบ้าท่าเลยไปเลยแกเอ็งเนี่ยเอาไว้เนี่ยอีสันเนี่ยพันดาวหน่อมามีนี่จ้าละอะไรตู้สิวตัวมาบ้า นับเป็นเอ็งเนี่ยเว้ยแม่เนี่ยล้อเนาะกูยาวเนี่ยจ้าเนี่ยป้าพี่เนี่ยเลยงั้นเอากูรู้ไรรู้การที่สิ่งนี้ไรเนี่ยก็มีสาอันนั้นอย่างเลยนี่ที่มาในเกี่ยวเนาะงั้นเป็นทั่วไปเลยล่ะแม่ลุยมาตู้ท่าเก็บอยู่เปลี่ยนทั่วตัวเลยขนาดจ้ารอลุยมาเปลี่ยนยาวเลยนี่เป็นอะไรก็ฉันจะจำมาเยอะท่าเลยก็เรื่องมาเราอยากจ้าตรงยาวช่วยดูยาลูกของเราไม่เอาบุลูโซยูด้วย เนี่ยเป็นอัตราคุ้มสั่งเนี่ยแบบใช่ไหมอ่ะปลุกเรื่องกำเลยอ่ะเถอะนี่ที่มาเนี่ยมันอยู่สบายสั่งจีเนียบใช่ไหมเนี่ยที่อันนี้อ่ะเอ็มอ่ะเชิงพิวบีมาเปลี่ยนถ้าสูที่กำเนี่ยนี่ที่มาเนี่ยไม่เปลี่ยนจ้ามาเอ็งเนี่ยเหมือนเจ้าเนี่ยเป็นยังถ้ากำไว้เนี่ยมีมหัศจรรย์ที่รู้ได้ถึงได้รู้ยานี่จะสวยมุสวาสีบารมีละที่กำเนี่ยมองเห็นสิ่งชัดตานี่ นี่มันยังไงมันเอาตาไปยาปัญญาเฉยเท่าเท่าอุตโตนุยงค์กันมาเนี่ยเป็นแค่อุจจารทัศน์เสียยากเลยพิสูจน์พิจารณาได้เสียรู้แต่โนซาพิจารณาได้ไพรเมตคู่เวทมีเสียรู้ยากเลยไพรเมตคู่เออเอาอันตัวเนี่ยอุจจารกุยรีเวอากูทำไมอยู่ไรกิมีลูมิวสุเยอปายสาวสุยามาบุเสียรู้ยากเลยเนี่ยอ๋อก็เช่นปีนี้เลยฮะยี่เก็บเป็นตุคุมาเลย ตัวเด็กน่ารู้พบพิเศษกันไปไหมชาติอุดุสวาระชาวมันรู้พิเคอูน้าอยากติอุดุตาลูกเปลี่ยนรูดอเอ็งเกลูนักกูชาวบุกเกลเนียปูเซนเปียงตัวเลยซีนี่หนุ่ยชาวมูลานี่เอาชาวมาดูอยู่อะไรเนี่ยเว้ยแล้วโชคยาราเว้ยตมีตมีเส้นสายลมยาราคิมีลมยูสุริยาวลาลาเว้ยขันเนียตัวสุดท้ายยาวลาลาลมยูสุไล่เปียงช่วยลาลาสวาระเปียงลมยาวพิเศษเนี่ยปีอ่ะทัศน์เส้นสายมา อายุสุดของผมมามาจูเรตยานเนี่ยตีส่งในลูกยูสายามะถ้าเจ้าสั่งตะกุกุทำมั่งหอแต่พอตะกุกุจะตีส่งตลาดสวาร์รอมาเปลี่ยนไหนอุลิเสียดียวดูพลุมีเลยดียวดูกิมีนุยาทุสิกิราตีจาร์เรตุสิกเดมาลูดาตุสุยอนุราตาริโอด้วยมีอะไรอายุมาลูกเฮียพี่เมตมีเจ้าเย็นเต็มบุสวาร์รอตีนันมามหอบุที่เจ้ากะยามาพี่เจ้าพี่ไหนมามะ เสียที่เปล่าเองพี่นายเนี่ยปู่ย่อใครหรอเสียไม่สุดเดียวก็ขอทายตัวมีมาในเงี้ยปู่มีเปียบเป็นยาชีที่เอาพี่ไปอ่ะในเงี้ยเด็กก็ดูจงชีวีเป็นยาปัญญาเราเยอะดอยฮะคุมาลานีบาบีอุ้มแม่หมอไม่สบายเอาไหมถ้าจุดที่มาเลยมันโน้ตตาเปียบเป็นยาชีที่เอาป่ะแอฟริกาประกาศเปลี่ยนอะไรมาชาติอยู่โอเคตัวยาละวันต่อไปเองแก เท่าดาวอุทธรณ์ว่าเป็นในโลกไทยเจ้าอยู่ทูปจะไล่ฐานเนี่ยฮะลุงชาปายประเดี๋ยวนี้ยังไม่พลุยาลาเลยนับเป็นแค่เจ้าส่งเสียงจะไล่เดี๋ยวแกพูดมาพี่นายเนี่ยพิสิเวดีพิสิมิวชีเนียแต่ชาประเดี๋ยวนี้เจ้าเสียงมิวชีเนียเนี่ยมาดูอาศัยแค่ทูเนเธอร์เนี่ยสิเดี๋ยวเจ้าตัดตามมาแล้วแต่ข้ามมาไม่ดูเก็บบุอากูมาประเดี๋ยวมาอุโสมัย เจ้าอุตส่าห์เนี่ยก้าเจ้าเพียวเลยทำไมกูดูยาประเดี๋ยวนี้ยังเจ้ากูดูกูดูเกี่ยวกับอะไรทำไมเพียงตู้บุหรี่ดอซีนี่เนี่ยยี่กันรีพองกวยวิ่งเจ้ากวยกันอะสับเปลี่ยวเอาไหมไอ้ยังเจ้ากูเอามาลู่อายุสุยาวดูเกี่ยวกับกูทำไมเพียวเลยสักอย่างส่วนเจ้าเข็กกิมีลูมิวสุยพี่เนี่ยมั้งล่ะเส้นอ๋อเส้นสายสีอะไรกูเวสีอะทำไมหัวหน้ากูเสียไปลูมีท่าเลยเจ้าท่าตะลักกูพี่อะไรเดี๋ย เอ้าจ้ารอกิมีลูมิวอีเนี่ยลงว่ากว่าหันเนี่ยที่เจ้าตาเนี่ยป้องงาเราแล้วค่ะลูมิวสุดจะสวยแล้วนะเป้เนี่ยป้องตะเต้าเนี่ยเนี่ยป้องงาเราสุดแล้วตัวโตเล็กกว่านี่
ကမလုမျိုးတွေကလုံခဲ့နှစ်ပေါင်းတသောင်းကနေနှစ်ပေါင်းရှစ်ထောင်လောက်ထိပဲတက်တန်းရှိပြီးတော့ပြောက်ွယ်ခဲ့ရလို့သူတေသနာပညာရှင်တွေကသတ်မှတ်ထားရစေရာ ဒါကြောင့်စဉ်းစားကြရဖြစ်နေရဆရာတိကျတဲ့ကိစ္စတစ်ခုတော့ရှိတယ်။နှစ်ပေါင်း9000လောက်ကလူမျိုးစုတွေကတိုးတက်မှုအတော့အသင့်တော့ရှိလာပြီ။ခေါင်းဆောင်တို့အကြီးအကဲတို့အပြင်ဘာသာစကားတွေရောပြောနိုင်တဲ့အခြေအနေရောက်ပြီလေ။ဒီတော့ကအရှတိုက်ပတ်မှာလူမျိုးစုတိုက်ပွဲရောဖြစ်နေကြပြီ။အခုမြင်ရတဲ့ကြောက်တာတားကောင်တွေအမဲလိုက်ဖို့လှုပ်ထားတဲ့ဓာတ်မဟုတ်ပဲစစ်သူတွေတုံးတဲ့ဓာတ်တက်
ตัวเราเยี่ยมยังก็มีอ่ะตัวเราชอบเป็นเนี่ยมาอ๋อเสพยาซาตัวเด็กเนี่ยอ๋อลงก้าวมีอาทิตย์หนึ่งวันลุ่มยูสุนีทางเกจาระตัวเรียกเขาสาวะมีตัวมีเดียวไปถ้าส่วนมีเสพยาเสพยาชินิโอมาบ่ไม่ใช่เอาตัวมีเสียรู้ที่มีเสพส่วนเป็นตัวพี่อ๋อน้องเสพด้วยชาเกบิเม่ทราบจากตัวเลยน้องชอบเป็นยาชินิโอทางเกจาระหรอที่มีหนุ่มสัวแต่บ่าวเป็นเรื่องช้า อารมณ์ตีจีเกจ้าตลาทำมาหมอแต่ถ้าลุงมิวสุรีมีพี่ตับเจ้าเขาอยากตลาไปทิ้งเกจ้าละแต่มีเสียเสียคุณดาวเจนเนี่ยที่ไปไม่ได้ปฏิบัติอ๋อที่จะเอาผิวชาเจนเนี่ยแต่มีอยู่ในโลกไหนเนาะก้าวสมองไว้ตามีตัวเลยจูชิอาบอกเสียประกาศกุญญ์นายนาวรอกุญญ์ปีบ้าไหมเสียเสียอาเดียมอยู่ในสมัติเดียวพัชเนี่ยใช่แต่มีชุดอะไร เราดาทุ่งหลวงพิโรยามมาดันสาวกูไปไล่เด้แต่มีใครเสียด้วยพักกุญญ์ไปยามเลยภูมิไปยาปัญญาเชื่ออุ้มไม่มาว่ากุญญ์บุปผาราเจ้าแต่มีตัวเรื่องขามาภูมิไปยาปัญญาเชื่อเดียวกูรอขอตัวเจนเลยก็มีเสียสิรู้เจ้าหน้าจ้าเนาะโอเคเสียนับเป็นเงินนู้นสบายอ่ะเป็นอุทาลาเซ่ลูกเดียวน้าอยากลาบีมิ้นนับเป็นนับเป็นเงินสุภาละเชื่อใจเจ้าดูเสียสกับพี่เจนุไล่แค่ไหนมาละแต่ข้ามันไม่ด้วยบุญเลยลูกน้ากูไล่พูดสุระปลุกมาไม่เชื่อไหนไม่แม่
Yankee a pit a cool or teaching, eh? Hey, Napan. Hey, Panda. Then you didn't Panda do like that, one tower, eh? New and do low, and I'll go on in Saint Lara. Panda cannot. Tomorrow like him, eh? Tame, deal him home. Say, I mean, deal to teaching. Tazo, no sorry, babe. The mamma line, I will be in your life. Mean the Annie cannot help. Josie as you, phone send me like me. Tolu, another torane. Napan pale. Alemateo, Pandawi, Pia no Matima, Nintanga Poricalo, no? Canazaro, Drunio now, Tulu Piao Labio. Say ya yabare Pela yamalepio. Yayin your hotte. Call me? Yayin your hotte, a tita canliema. Anganamea, Umukama, may obey you in Lucinova. Pamiala enge? Ujo Zadizia, you lare, tell you too late, Draba. Me and Oniala. Me and Ujo Zatai be laid out and get Alu di Bibi. And get Zuluraga, Dio to Lucinabo. Jo Eugene, me and be my mamma. Dibiazu penia yaga the leaves of Dijene. Me and Piopia me so, eh? We, they are pime. Tama and get my Piopia give out. Pale, we be a nailula. Simacamao, Tama de game a digiraba. And get Eugena tabella. May it was a colour sound to go up be like me. Now dame yaba sine. Tamapoama, now dasura, chune la lumia mama. A pio, gentle Panda, twajame. E barele, ah, fighting dot up in tabibi. In jama, easy piopiame. Tane panda, ni yangoma blau jamale. Jamara mapione, ah, yangoma countabo, season mio lagera. Arazo tobe ha, Ninga do a poriga loco, laza me lupido, Nine isa do a two mingalas on bime. Goma with Zizushia Nabanke, Sarakisa lupio, a yare women pew, a candaga coutenza. Mammy latte lamati, a candaga penai doma, the gauma yeni duma, the calm of a tribute, mute the media. Duma with Satavoa, Shaniki with Sasimum Yumaho, Shinni Bamiazwa, a wood saw to a pine. Ming out to Bumam Hopao, Namisu Lagera, mid day teaching any yaw, Piamalube. Gabali, Ming on it like a mid to a juicy mama, Malayan or Min Shapuine, Adiam Yunus Ujao, the Yamam Hobu. She? Ming a coin or go, Lilo, by an Yamamashiao, she yet like it. Nabanke, some pietra chavio,
အပေါ်အင်ဂျီလို့ဝစ်ပြီးတော့သူမနောက်ကိုလိုက်ခဲ့လေရဲ့အေးအပြင်ရောက်တော့မိကိုရီလားမျိုးကိုရီလားမသိရပဝန်းကျင်တစ်ခုလုံးမှောင်မဲနေရဲ့သူမနှုတ်ခမ်းရလေချုံတန်လေးကိုပေးလိုက်တာနဲ့ဘလို့တက်တော်ပါရဲ့လို့မသိရတဲ့ငင်းအွေဆားရှိနှကောင်တော့ရှေးခေတ်အကြဆုံးရထားလုံးတွေ့လိုက်ရတယ်မင်းရထားပုံတက်ပါရထားလုံးပေါ်မှာသူမနဲ့အတူတက်လိုက်ပြီးတော့ပေါင်းထွက်လာခဲ့ကြတယ်အပြင်ကိုကြည့်ပေမဲ့ဘာမှမတွေ့ရအရင်ရှိနေခဲ့တဲ့မာကျူရီမီလုံးတွေအလင်းရောင်တွေအင်ချန်ဝန်းတွေလည်းအေးအရောင်တော့မတွေ့ရ။နှစ်ပတ်ခင်ကိုကိုကိုတော့မယုံနိုင်ဖြစ်ရတယ်။မင်းတိတ်အံ့ဩနေလားနှစ်ပတ်ခင်။ဟုတ်တယ်ကျမအခုဖယ်ကိုရောက်နေရလဲ။လွန်ခဲ့နှစ်ပေါင်း9000လောက်ကရှိခဲ့တဲ့အင်ဒီတိုင်းပြည်တို့ကိုရောက်နေရ။ဒီတိုင်းပြည်ကိုအာတင်လူမျိုးစုတွေကတီထောင်ခဲ့တာပဲလေ။ရထားလုံးကြီးမှာကြီးမားတဲ့မြို့ရုံနဲ့တိဆောက်ထားတဲ့တိုင်းပြည်တစ်ခုစီကိုရောက်လာနေလေ။ဘာသာစကားတစ်မျိုးနဲ့အော်တန်ကိုကြားလိုက်ရပြီးတော့ရထားပေါ်ဆင်ခဲ့ကြတော့တူတစ်ဖက်ထောက်ပြီးခေါင်းငုံနေကြတဲ့လူတယောက်ကိုတွေ့လိုက်ရတယ်။အကြီးကဲတယောက်ကထပ်អော်လိုက်တော့မှအာလုံးခေါင်းတွေမော့လာခဲ့ကြတယ်။ထို့နောက်သူမရဲ့ရှေ့လျားရဲ့စပင်တွေရောအနောက်ကမင်းကလေးယောက်ကကိုင်ဆောင်ပြီးခန်းနာလာတဲ့အိမ်ရဲ့ဝင်လာတယ်။ဆန်အင်ကြီးရဲ့မှာအယောင်တွေတစ်ဖက်ဖက်တောက်နေတဲ့ယေတနာမျိုးစုံကိုတွေ့ရတယ်။တွားကြတော့သူမအလန့်ဟန်ပြလိုက်ပြီးလိုက်လာသူတွေကိုပြန်ခါလိုက်တယ်။အထင်းဝင်ကြရအောင်နှစ်ပန်းခင်ထိုင်ပါ။ကြောင်းမြေရတနာရည်နဲ့ပြုတ်လုထားတဲ့ပလင်ရှိပေါ်မှာအတူထိုင်ပြီး။ရှင်နေအေးသွားတော့ကြည့်ပါအောင်။ရွှေဘလားကွက်လေးနဲ့ရေကိုထည့်ပြီးတော့တိုက်လေ။နှစ်ပန်းခင်တောက်ဖို့ပထမဝင်လေးနေပြီမဲ့ရောက်လာတော့မှတောက်လိုက်တယ်။ရှင်နေမှာအေးဆက်ပြီးတော့လွန်စွာအရသာရှိလာတယ်။ဒီရေကြီးကသုံးနှစ်မှတစ်ချိန်စီးနွနေစီရနဲ့အရေးဖြစ်ပြီးတော့ရတဲ့ရေ။မတို့တိုင်ပြည်မှာနေဆိုတာကိုသုံးနှစ်မှတစ်ခါပဲတွေ့ရတာ။ဒီနေပေါ်မှာစိတ်နှင်းတွေအရေးပြောပြီးတော့ရေးဖြစ်ခဲ့ကြတာမြို့ငါအရင်မိတ်ဆက်ပေးမယ်ငါကအင်ဒီဒီတိုင်းပြည်ရဲ့သခင်မထန်တာရီရဲ့မင်းဘာသိချင်လဲမေးပါရှင်တို့မျိုးနွယ်စုတွေကအခုခေတ်ထိရှိနေတော့မယ်လားမရှိတော့မင်းအခုတွေ့နေရတဲ့ငါတို့ကနှစ်ပေါင်း9000ကဝိညာဉ်တွေရဲ့ပုံရိပ်ဟောင်းတွေပဲမင်းသိအောင်ပြခဲ့တာငါတို့လူမျိုးစုတွေကဟောရီကပါကြီးရဲ့တဘာဝတရားကြီးချောင်းအာလုံးရေထဲမှာနှိမ့်မြုပ်ပြီးတော့တည်ဆုံးခဲ့ကြပြီမင်းမပြန်ခင်တခါရှိခဲ့ဘူးတဲ့အင်တီတီတိုင်းပြင်ကြီးအမြင့်ဆုံးပေါ်ကနေကြည့်ပြီးတော့သူမကြောက်လေကားလို့နဲ့ပြုတ်လုထားတဲ့ဘုံမြင့်ပေါ်ကိုခေါ်ဆောင်သွားတယ်။တော်တော်ကြာတက်ခဲ့ပြီးတော့ညုံစင်တပွဲဖြစ်နေရဲ့ကြောက်တောင်ကုန်းမြင့်ပေါ်ကိုရောက်ခဲ့တယ်။တာယာလိုက်တာတကယ်အေးချမ်းမီလှပခဲ့တဲ့ငါတို့လူမျိုးဘဝကိုဟိုးမှမြင်နေရပင်လေပြင်ရရှိပြီးရတိုက်စားလွှမ်းခြုံသွားပြီးတော့အားလုံးတည်ခဲ့ရတာ။ငါမင်းကိုအကူအညီတစ်ခုတော့တောင်းချင်တယ်ပါများလဲတန်တိုင်းတခင်မမင်းအနေနဲ့ငါတို့မျိုးနွယ်စုတွေကိုပြန်လဲဖောက်ထုတ်ပေးပြီးနှစ်ပေါင်း9000ကတန်တိုင်းတခင်မရဲ့အင်တီတီတိုင်းပြည်ကိုကဘာတိအောင်လုပ်ပေးပါကျမကြိုးစားပေးပါမယ်ကျေးဇူးတင်ပါတယ်ကဲမင်းပြန်ဖို့တွားကြရအောင်သူမနဲ့အတူအောက်ကိုပြန်ဆင်းလာပြီးအလာတော့ကလိုက်ပို့ခဲ့တဲ့ရထားလုံးကြီးပေါ်တန်တိုင်းပို့ဆောင်ပေးပြီးထွက်လာတယ်ရထားလုံးပေါ်ကမြင်ကွင်းကိုငေးကြည့်ရင်မြူနှင်းကြတဲ့ကိုရထားလုံးလေးပြန်ရောက်လာပြီးတော့ပောင်းရင်ကျော်ဘာမှမမြင်ရတော့ဘူး။ရထားလုံးပေါ်မှာလိုက်ပါလာရင်နှစ်ပန်းခင်အသက်ရှူကျက်လာတယ်။ပူပြီးတော့မုန်းကျက်လာတယ်။ဘလို့မှမခံနိုင်တော့ပဲရထားလုံးရက်ခိုင်ပြီမဲ့ရထားလုံးမောင်းသူကသူ့လက်အောင်မကြည့်ရချောင်းရထားလုံးတကားကိုအတင်းဆွဲဖြန့်ပြီမဲ့မရ။အားဆိုင်ပြီးတော့ခြေကုန်ကမ်းပြီးဖြန့်တော့မှတကားပွင့်သွားတယ်။ဘေးဘက်မှာဘာရှိနေမှန်းလည်းမသိ။နှစ်ပန်းခင်ရထားလုံးပေါ်ကနေခုန်ဆင်းလိုက်တော့တယ်။နပန်းခင်မျက်လုံးဖွင့်ကြည့်တော့သူမအခန့်ရဲ့ကြမ်းပြင်စီကိုရောက်နေတာစာကြည့်စပွဲကလထာရပြုတ်ကြရလားသူတကယ်ပဲကြုံခဲ့ရသလားဆိုတော့တွေးဝေးစွာဖြစ်နေလေတော့တယ်စိတ်ဆွဲလက်မှုကြောင့်များလားနပန်းခင်ရဲ့ဟုတ်တယ်နေရကကြောက်ခွေလူသားရဲ့ဘဝကိုစိတ်အာရုံမှာရောက်ပြီးတော့မှတ်ခဲ့တာဖြစ်မှာပေါ့တငယ်ချင်းတွေဖြစ်တယ်လွင်မောင်ဖန်တောင်းလို့ပြောနေပြီမဲ့အိဆန်ကဘာမှမပြောပဲလက်ဖက်တော့ကိုပဲစားနေတယ်မဆိုင်တယ်မှာတော့လေအိမ်မက်လို့မထင်ဘူးဟာနေပေါင်းနှစ်ပန်းနေကအာဒီယန်လူမျိုးစုတွေကိုရှာဖွေဖို့အတွက်ကခီးထွက်มาလာဟုတ်တယ်ဒီအတွက်ငါပြင်ဆင်နေရအိဆန်ဘာလဲဘန်တာဟိုငါတို့နေအောင်နှစ်ပန်းနဲ့လိုက်သွားရင်မကောင်းဘူးလားဘန်တာနေကငါနဲ့မင်္ဂလာမဆောင်ခြင်းလို့ရှောင်လာလားမဟုတ်ပါဘူးဟာတို့တငယ်ချင်းတွေအတူတူသွားတော့နှစ်ပန်းအတွက်ကောင်းမထင်လို့ပါ
နှစ်ပတ်နေသွားပြင်ငါပါလိုက်မယ်ဒါမှတတင်းတော့တယောက်ရဲ့စွန့်စားတတင်းတပုတ်ကိုရမှာလွင်မောင်ကအာတက်တယ်ရောပြောနေရယ်ဖန်တောင်နေတကယ်လိုက်သွားချင်တာလားငါဘက်ကမပြောရတော့ဤဆန်တော်ကြနေစိတ်ကောင်းရင်ငါတိတ်ပြီးတော့ချုပ်တတ်တဲ့ကောင်မဟုတ်ဘူးဒါဆိုလည်းမချော့ပဲပြစ်ထားလိုက်ကွာအလုရှုပ်လို့ကောင်းစုပ်လွင်မောင်နေမိမရတော့မှလေကောင်းကောင်းကြီးချားနေကိုရန်တိုက်ပေးဦးမယ်ကဲဒါရီထားလိုက်တော့ဘလို့လဲဖန်တောင်မင်းတို့နှစ်ယောက်လိုက်ဖြစ်မှာလားဘာအလုပ်ပါမရှိရပဲကွာလိုက်ခဲ့ကြပေါ့ဖန်တောင်ကအိဆန်ဘက်ကိုကြည့်ရင်ကြည့်မနေနဲ့လိုက်သွားကြမယ်တယောက်မျက်နှာတယောက်ကြည့်ပြီးတော့ပြုံးမိလေတော့တယ်ဒါဆိုရင်ခရီးအမြန်ဆုံးထွက်နိုင်အောင်ပြင်ဆင်ကြမယ်ဖန်တောင်ကအားလုံးကိုစကားတံမထွက်ဖို့အချက်ပြလိုက်တာကြောင့်အားလုံးငြိမ်သက်နေရယ်ပန်တောင်ထိုင်ရနေမသိမသာထထွားပြီအပြုံထွက်သွားစဉ်အိမ်အပြင်ဘက်ကအတန်တူထွက်ပေါ်လာတာကြောင့်နှစ်ပန်းတို့အားလုံးအပြုံထွက်ခဲ့ကြတယ်။ဘာဖြစ်တာလဲဖန်တောင်။ပြတင်းပေါက်ကလူရဲတစ်ခုမြင်လိုက်လို့ဒီကောင်လွတ်သွားတယ်။နှစ်ပန်းနင်းနောက်မှာရှဲတို့လိုက်နေတဲ့သူတွေရှိနေပြီနော်။နှစ်ပန်းနင့်ကိုအကြံတော့ပြုကျင်တယ်ငါတို့ခီးမသွားခင်နင်းတယောက်တည်းသွားလာတာမျိုးမလုပ်စီချင်ဘူး။ဟုတ်တယ်နှစ်ပန်းနင့်ပြီမှာငါတို့အမြင်ရှိနေဖို့လိုအပ်နေပြီနင်တို့နှစ်ယောက်ရှိနေတော့ကောင်းတာပေါ့ဟာအီဆန်နင်ကခီးစင်အတွက်စေဝါးတွေနဲ့ဆရာဝန်တယောက်ကိုရှာဖို့တောင်းယူနိုင်မလားငါဒီတောင်းဝန်ယူမယ်အမိတ်ဆွေတယောက်ကဆရာဝန်အခုလို့အစွန်စားလောက်ရမယ်ကိစ္စမျိုးအယံဝါဒနာပါတာဒါဆိုရင်အဆင်ပြေရပေါ့မနေ့ပြန်ငါတို့သွားစရာနေရာနှစ်ခုသွားပြီးခီးသွားနိုင်မှုစီစဉ်လို့ရပြီအားလုံးသဘောတူညီစွာနဲ့ခေါင်းညှိလိုက်လေသူတို့အားလုံးနှစ်ပန်းခင်အိမ်မှာစုပြီးနေထိုင်ကြမှာဖြစ်တယ်ဦးကျော်စံထိုင်အိမ်ဝါကိုရောက်တော့ခြံတကားကိုလူတယောက်ကလာပြီးတော့ဖွင့်လေအရင်တကားမှမမြင်ဘူးတဲ့ခြံဆောက်ဖြစ်နေရကြနှစ်ပန်းခင်စိတ်ထဲမှာတန်တရားဖြစ်သွားတယ်ဖန်တာငါစိတ်ထဲမှာတမျိုးဖြစ်နေတယ်အန်ကယ်ဦးကျော်စံထိုင်တရားအန်ဒီအကျုံနေပြီလားလို့ခြံဆောက်ကခြံတကားကိုပိတ်ပြီးသူတို့နောက်ကိုအပြေးလေးလိုက်လာတယ်ဒီလိုလို့နေနဲ့လွင်မှာအိမ်နဲ့ဝင်သွားငါအပြင်းနဲ့ကြည့်ပြီးတော့လှုပ်ရှားမယ်ဒီနေရာမှာဒီကောင်တွေတနက်ကိုသုံးရမှာတော့မဟုတ်ဘူးဒါအောက်တော့ငါရှင်းနိုင်ပါတယ်နှစ်ပန်းခင်နဲ့လွင်မှာအင်ဂျီရဲ့ခက်တီတီဝင်သွားချိန်မှာအိမ်ကနဲ့မှာအင်ကဲဦးကျော်စံထိုင်ကိုလူနှစ်ယောက်ကတ်ထိုင်ပြီးဘေးဆိုဖာမှာဦးမိုးကောင်ကထိုင်ရက်လူတော့ဆုံသွားပြီကဲကျော်စံအေးစိတ်သာပေးလိုက်မိုးကောင်မင်းတကယ်ရမက်ကြီးရဲ့ကောင်မဲငါ့စီမှာမရှိဘူးမြေပေါ်နိုင်ကျင်မောင်ယူသွားတာမဖြစ်နိုင်ဘူးတေသွားတဲ့သူခေါင်းစဉ်တက်မနေနဲ့မင်းတို့မသိဘူးဆိုတာမဖြစ်နိုင်ဘူးဟဲ့ကောင်တွေဒီနောက်ကိုချုပ်ထားလိုက်တော့နှစ်ပန်းခင်တဲ့လွင်မောင်ကိုတနက်နဲ့ချိန်ရွယ်ပြီးတော့ထိုင်ခိုင်းလိုက်တယ်ကဲကောင်မလေးမင်းကငါတို့အတွက်အများကြီးအသုံးဝင်ပါကောင်းကောင်းမွန်မွန်အပေးယူလို့ရအောင်ပေတလူအပြင်အခြေအနေကိုထွက်ကြည့်စမ်းပေတလူအပြင်ထွက်ချိန်မှာဘန်တောင်းရဲ့လက်ဝါးဆောင်အောင်မှာပေတလူခွေကြသွားတယ်ဗန်တော့အင်းရဲ့တချက်ကဲခတ်ပြီးတော့ဘလို့လှရှာမလဲဆိုတာစဉ်းစားပြီးတော့အင်းအနောက်ဘက်ကိုသွားခဲ့တယ်။အသင်းဖွင့်ထားတဲ့ပြတိပေါက်တကားပေါ့ကြော်တက်ဝင်လိုက်တယ်။ဗန်တော့ဝင်လိုက်တဲ့အခါမှာဦးမိုးကောင်ကြောပေးထားတဲ့နေရာနဲ့အနီးကပ်ဆုံးခံပဲဖြစ်လေ။အင်းကြီးရဲ့မှာဦးမိုးကောင်အပါဝင်စုစုပေါင်း9ယောက်။ဗန်တော့ဝင်တိုက်ဖို့ ਆ မလွယ်ပြီးတော့လက်နက်ကိုစီရှိနေတယ်။ဆရာဘာလက်နက်ကြော။ဟိုပေတလူနဲ့ဆန်အောင်ပျောက်နေတယ်။ဦးမိုးကောင်ခါကြတနက်ကိုထုတ်ပြီးတော့အမြန်ရှာစမ်းဟိုကောင်မလာစမ်းနှစ်ပန်းခင်ဦးမိုးကောင်ကတနက်နဲ့တည်ပြီးဘသူပါသေးလဲရှင်းမျက်လုံးမပါဘူးလားမင်းတော့တည်တော့မှာပဲဗန်တောင်းအတော့အခွင့်အရေးတစ်ခုရသွားပြီဦးမိုးကောင်လူတွေအပြင်ထိုးနှောက်ထွက်သွားတာကြောင့်ဝင်မြော့ရင်ဆိုင်မယ်ဆိုရင်ရနိုင်ပြီလွင်မောင်ခတ်တော့တော့ပဲရှေ့ရနှကောင်ကန်ချလိုက်တယ်လို့ဗန်တောင်းကဦးမိုးကောင်ကိုအမတ်မတင်ဝင်တိုက်ပြီးတော့တနက်ကိုကောက်ယူလိုက်တယ်ကဲဦးမိုးကတနက်ကအစ်စ်ဖြစ်မှာပါခမည်းယူလာတာပဲမင်းဘာလို့ချင်လဲဘာလို့ရမလဲဆိုတာကိုကြုံမဆုံးဖြစ်ဘူးတက်ဆိုင်ရာဆုံးဖြတ်မှာဦးမိုးကတပိပိပြန်ရောက်ပြီမဲ့နောက်ကြပြီကဲမင်းတို့လည်းမင်းတို့ဆရာနဲ့အတူတူလိုက်သွားကြပါကွာဦးကျော်စံထားတက်ဆိုင်ရာကိုဖုန်းဆက်နေပြီမိုးကတပိနှစ်ယောက်ကလှမ်းပစ်တာကြောင့်ဦးမိုးကကိုထိမှန်သွားတယ်အခြေအနေကိုသဘောပေါက်ပြီးတော့ပြေးကြတယ်တိတ်မချာရဲအဖွဲ့ဝင်တွေရောက်လာပြီးတော့ဦးမိုးကောင်ကိုစေးရုံဖမ်းဆီးသွားတယ်။ဒါအပြင်ဦးမိုးကောင်တပိ3ယောက်ကိုပါဖမ်းနိုင်ပြီး2ယောက်ကတော့လွတ်မြောက်သွားခဲ့တယ်။အားလုံးပြန်သွားပြီးရနောက်တမီးတို့ကျေးဇူးတင်ပါတယ်ကွယ်။ရပါတယ်အန်ကယ်။မိုးကောင်ကတော့သူ့မိုက်ဆက်သူ့တင်သွားပြီ
ငါသမီးအတွက်သူ့အလုပ်တစ်ခုရော့သွားတာပေါ့ကွယ်ဒါနဲ့သမီးခိထွက်ဖို့ပြင်ပြီးလာဟုတ်ကဲ့အင်ကဲဘက်ကမြေပုံရရင်တော့ဖို့ပဲရှိပါတော့တယ်ဒါဆိုရင်ခဏဆောင်ဦးကျော်စံထားအပေါ်တက်ကိုတက်သွားပြီးတော့စက်ကူလေးလေးကိုကင်တွဲပြီးတော့ပြန်ဆင်းလာတယ်ဒီကောင်တွေတအိမ်လုံးမှွေနောက်ပြီးရှာတာတွေ့မသွားဘူးဘယ်တွေ့မလဲမတွေ့နိုင်တဲ့ဖျားစင်ရဲ့မျက်နှာချက်တွေမှာထိတ်ထားတာကဲရော့ပထမတော့အကျန်းဆွဲခဲ့တာရန်ကုန်ရောက်မှနောက်တစ်ခါပြန်ပြီးလှုပ်ထားတာမြေပုံဆောင်ရွက်ကိုဖြန့်ပြီးတော့ကြည့်လိုက်ကြတယ်အန်ကဲဒီမြေပုံအန်ကဲတယောက်တည်းပဲတည်ရလားနောက်တယောက်ရှိသေးရဲ့နိုင်ကျင်ပါသူကတော့တည်သွားပါပဲသူ့စီမှာလည်းအန်ကဲလိုပဲမြေပုံတစ်ခုရှိရဲ့အော်အန်ကဲကိုယ်တိုင်လိုက်ချင်ပါတဲ့ဒါမဲ့အသက်ရွယ်နဲ့ကျန်းမာရေးကမကောင်းတော့ဘူးလေအန်ကဲကိုစားတမိစူးစားပြီးတော့ဖော်ထုတ်ပါသမီးကြိုးစားမှုအောင်မြင်ပါပါတခုတော့တတိပီစင်တဲ့သမီးအခုသမီးတို့တာမန်ခေရတဘာဝအနေရအရန်ကြောက်ဖို့ကောင်းနေနော်ဟုတ်ကဲ့သမီးတို့တတိရှိစွာနဲ့တွားကြမှာပါဦးကျော်စံတိုက်ကိုနှုတ်ဆက်ပြီးတော့ထွက်လာခဲ့ကြတယ်ငါတို့ဘယ်ကိုခီးစစ်မလဲဆရာဦးထွန်းလူစီကိုတွားရမယ်ဒါဆိုနင်တို့ရုံချုပ်ကိုမောင်းရမှာပေါ့ဆရာဦးထွန်းလူစီကလိုအပ်တဲ့အကြံဉာဏ်တွေကိုခီးထွက်ဖို့လှုံ့ဆော်ရမှာဖြစ်လေဆရာဦးထွန်းလူရုံးခန့်မှာသမီးတို့တောင်းမဲ့ခီးမှာလူဝင်အားများဖို့လိုတယ်ဘာဖြစ်လို့လဲဆိုတော့မြေပုံထဲကအတိုင်းဆိုရင်တာမန်ခီးထက်စမ်းမဲ့နေရဖြစ်နေတယ်ဆရာတော့မရောက်ဘူးအခုပြောတဲ့တောင်းတွေရေကဲပြင်းနေမယ်ရအစားဆိုရင်ရောက်ဖူးခဲ့တဲ့ဘူမိဘေယပညာရှင်ဦးမင်းမော်ပြောပြတာတော့ရာသီဥတုအရန်ဆိုးရတဲ့ဒေတာတစ်ခုပဲဒီနဲ့တဝက်မှာလူတွေနေထိုင်မှုတော့မပြုတ်လို့ကြဘူးအင်းငါတက်ပြီးသွားရမယ်ခရီးရရှင်လေးစရာပဲကွယ်ဘလို့ချင်းနေပဲဖြစ်ဖြစ်သမီးရအောင်တော့မှာပါအဓိကသမီးမှာအခက်ခဲရှိနေရလမ်းပြတယောက်ပါလမ်းပြအတွက်ဆရာဦးမင်းစောသမီးကိုကူညီမှာပါဟောခိုးမလာနေပြီဦးမင်းမော်ရင်ခီးထွက်ဖို့အသင့်ပဲလမ်းပြလိုနေရပြီးတော့သူတို့သွားမယ့်နေရာခမရတစ်ခါသွားခဲ့တဲ့နေရာပဲဟိုမရဏရီခဲပြင်လားခလေးတွေဖြစ်ပါမလားတကယ်စိုးရတဲ့နေရာနော်သမီးတို့ဆုံးဖြတ်ပြီပါဘီအင်းလေသမီးတို့ဆုံးဖြတ်ပြီပြီဆိုရင်တော့အန်ကဲဘက်ကအကူအညီပေးရမှာပေါ့လမ်းပြအတွက်အန်ကဲစာရေးပေးလိုက်မယ်လူတယောက်စီကိုတွားပြီးတွေ့လိုက်ပါကချင်လူမျိုးသူ့နာမည်ကခေါ်မူရာခေါ်မူရာခေါ်မူရာရေခဲပြင်ရဲမိုးဆိုးတရားရေပြင်မှာကြက်စားတဲ့တားခေါင်တွေကိုရှာဖွေစားတောက်ရောင်ချနေသူဆိုရင်မမသူ့ဘဝမှာတွေ့တာစရာဆိုလို့မုံဆူမမိခင်တယောက်ပဲရှိရဲ့ခေါ်မူတာဒါလဲပလိုင်အောင်မင်းအမေမူးပြီးလဲလို့စမ်းကြောင်တစ်ခုမှာတားကောင်လို့စောင့်နေစင်မှာတငယ်ချင်းပလိုင်အော့ခေါ်တန်ချောက်အပြေးလေးပြန်လာတယ်ခေါ်မူတာမင်းလက်ဒီအမေကြောက်ဆင့်ညစ်နေရပြီကွာဟုတ်တယ်ပလိုင်အောင်ငါတို့ရွာမှာခင်မီစေဝါနဲ့ထောက်တာတွေမရှိတော့ခတ်တယ်ဟိုစီးစရာဆိုတာလဲပေယောကစရာလို့လို့ဖားလို့လို့နဲ့တတိယကိုမရှိပါဘူးခေါမူရာကိုအင်္ဂလိပ်စီကိုပြန်ရောက်တော့အမေတတိယနေပြီဘလူနီတီးလဲအမေခုတော့နည်းနည်းလေးအသက်ရှူလို့ရပါပြီဘာမှမဖြစ်တော့ပါဘူးခေါမူရာအမေလက်လေးကိုကင်တွယ်ပြီးတော့ထရန်ကိုမိလိုက်လေရခေါမူရာမင်းကိုအဲ့တဲ့ရီကတွေ့ချင်လို့တဲ့ဟင်သူ့စီကိုအမေလာဝဲသူရေလို့ထင်လိုက်တယ်လောလောဆယ်သူ့မှာရောင်းစရာအမေမရှိသေးဘူးအိမ်ထဲဝင်လာတဲ့မိန်းကလေးနှစ်ယောက်နဲ့ယောက်ျားလေးနှစ်ယောက်ကိုတွေ့ရချောင်းနေရာထိုင်ကင်းပေးလိုက်တယ်လမ်းပြငါချင်လို့ပါဒါဆိုရင်တော့တခြားတယောက်ကိုရှာလိုက်ပါကျုပ်လိုက်နိုင်မှာမဟုတ်ဘူးရှင်ဘာလို့မလိုက်နိုင်ရတာလဲရော့ဆရာဦးမင်းမော်ကစာရေးပေးလိုက်ပါတယ်ဆရာဦးမင်းမော်ကသူ့တချင်ကလမ်းပြငါခဲ့တယ်ဆိုပေမဲ့အမေအသက်ကိုကဲတင်သူဆိုလဲဖြစ်တယ်အဲ့တော့အမေအရာတွေမှာလဲပြီးရေရောင်းမဝင်တော့တဲ့အချိန်ဆရာဦးမင်းမော်နဲ့ပါလိုက်ဆရာဝန်ကြီးကအမေကိုစိတ်ကူတာပေးခဲ့လို့အမေအခုထိအသက်ရှိနေရတာဖြစ်တယ်ခေါ်မူတာအခုမင်းစီကိုရောက်လာတဲ့သူတွေကဆေးရိုက်တပိအရင်တွေဖြစ်တယ်လို့သူတို့ကတန်းပြည့်အတွက်အကျိုးရှိစေမယ့်လုပ်ငန်းတစ်ခုလုပ်ဖို့ရောက်လာတာခမူးကကူညီပေးလိုက်ပါဦးမင်းမော်ရေးပေးလိုက်တဲ့စာအုပ်ကိုစုပ်ကံပြီးတော့ငင်းငိုင်သွားတယ်လူလေးဧည့်သည်ကိုကူညီပေးလိုက်ပါကွယ်အမေကတာပြန်ရောက်တဲ့အချိန်အသက်ရှင်နေပါမယ်ဒီကတော်လေးရနေမကောင်းလားကျမတို့အဖွဲ့မှာဆရာဝန်ပါတယ်ပြတ်ကြည့်ပါလားကောင်းတာပေါ့ဗန်တော့ရေဒေါက်တာကိုမျိုးထွန်းကိုတော့ခေါ်လိုက်ပါ။ဗန်တော့ထွက်သွားပြီးတော့တိတ်မကြဒေါက်တာမျိုးထွန်းရောက်လာပြီးတော့ခေါ်မူရမိခင်ကိုစမ်းသက်လေ။အင်း
nolong bau jam yo, ane ni apa? Lozat lo, si tu si zalong ini kuih piang ni mai. Nenzon tonya lo si pemain tu no, joga doa lo kau mula ni ne. Tahu le tahu dah, kamu ramai gayo si ini kupi mabe, kisah jara bo. Belu le kamu lah, si ini pi ni mula. Jo le pi mabe, jisu demai. Joga le jisu demai dia, tane kamyaru bermati le. Lozat lo kau bermabe si dia. Belain oh. Edario pia jama nebo, si sen bilai bagua, ngah gulai keme. Belai ane lima nu pui bado abi, komuran ne banke, isen banda, doda mutonua, naga lai kejar eh. Menegrea niu menya diu. Jodoh di dama niu daya calama tuya ma, agulu sini jai kalasoi no, tebalama niu tuya ra. Nyasu iya ima bo. Lau itu lezura nyawa dek kacai ti lama ba. Nampaknya kamu lau ni ke kekamiye, tak iya tapi makwala be me. Si liar sebelum si tabe, tapi muda tene, tuke musu dia lalu be. Kamu lau yoi ma, lucu dia apa de? Nampaknya opo dah alung aku naya, luar amnyau kaje cebe me. Kini mah tiada mesti dia pun, anjir kuah si ni dia. Umur kami makan telu, yaitu si ni bah, lawan aku lagi ya, atau kau yang sana ini, taja, sejajar solu be, kau kerap sili ya. Alam sana cinta be, sugar itu tahun ni mampu be wanita, eh ia mesti dia be. Tengah kau taja, lain mahu tahu apa pun beli dia, kamu rana beli oh, cangji ini, cuma orang kami orang yang lajar eh. Kamu lah, seno ni amat cium lah. Jodoh di AA dah, mungkin ada jom lah ya, Juni babi. Kesal je, jom nak pelan awi ni jual me. Si A amat tahu ni no, buih awi me. Kamu lah luca dah sahaja luca ye, alon sahkan kejar eh. Kamu lah, seno ni ayam kau na me, pahin le. Kamu lah ukan kau na, dah nengah tu mew masuk no, pelu kau mew, jodoh si malu, nengah luka le. Nampaknya nuyau ni ni alia, tapi awak dia tu ibu jorang semiye. Kamu lalu an orang, kamu lalu biar niau, yau jatuh itu ayam nama, tu tu kenai si ma. Kamu lalu memang tanya ka, tu ame sululi. Taro si nulu be, kenai tadi omu ya ma bo. Juga asia ume mau caw ye, cumi kenyu si kupi lu dah lek ya ma. Mungkin lewi ni kupi lu mau tua cemau, ayam o kaya cema. Pulau web sih ya orang tua ama be komula. Cuma tekan arah ni amu lor, tak kebule. Aku lo yik apa yang kiri lor, matu aku bau. Sejuta banyak lor, perlu macam matu bau. Kiri lor, timun ni muda saya mabe, sabiyo terjam. Penyer lor tua amle. Jadi udah bau mudi bi tua masuk lor, ti jalur perlu miao. Kek kamera lo ejau no, jodoh piame. Mana jama pelai allah kali me. Siapa ni seng allah lima, cinta dulu ni jaba. Kau mikau mula. Belai orang kemula, biar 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 tua tua jadi orang. Tanya lo, ada jauh ini biar naik mana ni kan dia mah, ini biar ke jadi. Ia taro guna yang tu nih. Nampaknya tu bima ini isang lulu lai mah, kemah tensi ini jadi, pada ah lulu ke jadi. Tadam itu nih kemula, belai orang wen lah. Alam nula bila, mana tipu tipu ini macam ini sih, no? Si ini sebiji tetapa, biar tu kuku saya. Alam kau lalu si jauh tapi, biar utara sema, si ni ni bayi poni lemah ya, sungkan sokaya. Jauh tu macam jauh melainai nabi, ini sebiji jantung lani yore. Kamu yang kosong lari, ini boyang mac, tetaya yaro le. Ke, tungsam jaba. Bubu nunu kau ni bau nuri ni apa me? Nampaknya nuri sabu eh kau ni bau ni ramat tu be. Nampaknya nuri mah kita obisi dia yang lu ane eh. Pertama ujung lu aro siapa panat tu be? Jauzi panat tu we caya me. Pelai ane we kaya me be. Nau to pay lu ti le. Kau so auto tu le ane kau iya tu ya mah pih mani luat eh. Kau iya hou lah. Hote, di iya ka kena kuat tuyo, jibo lo sya si nai ne. Shadi uduwa di tep bu biyo ii me, biyo miji tana ne jiwiyo ba te sao ya me. Upadi na ma genwu sobe me, di nana kuma sao doye, nan ka yi ma, ayan do khatu ya li me. Gu ka yi ma, komura u sao miyo doa ma suro, gao me tenda lu si se ma, doa me ya guo, tamma bibi la.
ဒီညကောင်းကင်ကိုကြည့်မယ်မြောက်ဆူဆူကကျေစုတွေတွေ့ပြီဆိုရင်တော့အားချင်းခရီးထွက်ဖို့ပြင်ကြတော့ပလိုင်အောင်မင်းပစ္စည်းတွေသွားဝင်ရင်အဲလားစီဝင်ခဲ့အောင်ကွာခေါ်မှုတာမင်းလည်းဒီဒုက္ခအခုထိရှိနေတော့မယ်လားမေးလိုက်ပါသူလည်းသူ့ဘဝနဲ့သူပျော်နေပြီဖြစ်မှာပေါ့ပလိုင်အောင်ဒီတစ်ခေါက်တော့နောက်ဆုံးဝင်လိုက်ပါကွာခေါ်မှုတာနဲ့ပလိုင်အောင်တို့ပြောနေရအောင်နားမလဲပလိုင်အောင်ဝယ်ချမ်းရမယ့်ပစ္စည်းတွေအတွက်ငွေကိုပေးလိုက်ပြီးတော့ပလိုင်အောင်ထွက်သွားလေရဲ့ရွာလေးမှာအင်ဂျင်၁၀လုံးလောက်ပဲရှိပြီးတော့တအိမ်နဲ့တအိမ်ကတော်တော်လေးအလံဝေးကြတယ်။နှစ်ပန်းခင်တတိထမိရာရွာထဲမှာလူတွေကိုတိတ်ပြီးတော့မတွေ့ရ။ခေါမှုတာရှင်တို့ရွာသူတွေကအဲ့ရမထထေးရလား။ရွာသူတွေကမနဲ့အလင်းရောက်တာနဲ့ဟိုးမှမြင်နေရတဲ့တောင်တန်းတွေစီကိုသွားပြီလေ။အဲ့မှာတောင်ရဆက်ခင်တွေရှိရယ်။ဆက်ခင်လောက်တဲ့သူကလို့တော်ရင်ဟင်းစားရှာတဲ့သူကရှာတာပေါ့။အခုနေတဲ့နေရာမှာဘာမှဆက်ပြိုးစားတော့လို့မရဘူးလေ။နေလို့ပဲကောင်းတယ်။စကားတပြောပြောနဲ့ရှောက်လာရင်တပင်တွေပေါ်မှာနှင်းပတ်တွေတင်နေရပန်းတွေပွင့်နေသလိုပဲလွှင်းမောင်သူ့မှာပါလာကင်မရာနဲ့ဓာတ်ပုံရိုက်လေရယ်တိတ်ပြီးတော့မရိုက်နဲ့哦ကျုပ်တို့သွားမယ်လမ်းကြောင်းမှာဒီတက်မကလာတဲ့အရာတွေကိုထပ်ပြီးတော့ရိုက်เสียရဖလင်မရှိရောပဲဖြစ်လိမ့်မယ်ဒီတော့မပူပါနဲ့ဖလင်တွေကအပြည့်ကိုတည်လာတာသူတို့နောက်စီကစက်ကက်တဲ့ကိုကြားလိုက်ရတာကြောင့်အားလုံးရက်ပြီးတော့ငေးကြည့်နေစင်မှာခေါ်မှုရစံကေပေါ်ကလပ်နဲ့ဆိုသူကနပတ်ခင်တို့အဖွဲ့ကိုတိချကြည့်ပြီသူတို့ဘာတွေလဲဘာလို့ဖို့ရောက်လာတာလဲသူတို့ကငါဧည့်သည်တွေဘာလို့ဖို့လဲဆိုတာမင်းသိဖို့မလိုမင်းတို့ကောင်မျိုးလဲရှင်ကြီးကြီးဆက်ဆန့်စရာမရှိဘူးဟဲ့ကောင်လေဒီကောင်တို့အမြန်ဆုံးမဆန်ကလပ်နဲ့ငါမှဧည့်သည်တွေရှိနေရှင်ကျင်မင်းနဲ့ငါပဲရှင်ငါဧည့်သည်တွေနည်းနည်းလေးမှမထင်နဲ့တိတ်ပြီးတော့ကြိုက်တာပေါ့ငါကောင်ရင်းနဲ့မင်းရှင်ကြည့်ရောထောနာပိုင်ချီကလပ်နဲ့ကနာမည်ခေါ်ပြီးတော့လက်ရန်လိုက်တာနဲ့ခေါ်မှုရာစီကိုပြေးပြီးတော့တတ်ခိုက်ကြတယ်။ခေါ်မှုရာရှောင်တင်းခြေပြန်တူးပြန်တွေကလှလှပပပဲ။ကလပ်နဲ့ခါကြတဲ့မြောင်ထုတ်ပြီးခေါ်မှုရာကိုအလစ်လန့်ပြစ်မဲ့အပြုဘန်တောင်းသူ့လက်ထဲကစတီးလုံးလေးတစ်လုံးနဲ့ပြစ်ချလိုက်တယ်။ဘန်တောင်းစတီးလုံးလေးတွေကငငယ်ကလေးဆော့ကစားလို့ကျင်းခဲ့တဲ့အတတ်ပညာတစ်ခုတွားလျာမှာပါတက်တယ်။ကလပ်နဲ့အတော်လေးကိုအထိနာသွားတယ်။စံကေဘောပြတ်တက်ပြီးတော့ထွက်သွားကြလေရောတယ်ဒီကောင်တွေကဘာကောင်တွေလဲခေါ်မှုလားအလကားကောင်တွေတပုံတွေနဲ့ပေါင်ပြီးတော့မိုက်ကြီးခွဲနေတာဘာမှတတိရှိရမဟုတ်ဘူးဘန်တောင်းသူ့စတီးလုံးလေးကိုပြန်ကောက်ပြီးတော့အိတ်ထဲပြန်ထည့်စင်ဟိုအရှိနာကကြောက်စိရေဘက်ကိုသွားပြီးရင်ပြန်မယ်နော်ခရီးထွက်ဖို့ကပြင်ဆင်ရအောင်မယ်မလားကြောက်တော်ရင်းတစ်ခုကြာမှစီးစိမ့်နေတဲ့စမ်းရည်ကိုကြည့်ရင်အံ့ဩမိလေရယ်ရေတွေကဘယ်ကနေစီးနေရလဲဟုတ်ပါရဲ့ကြောက်တုံးကြဆင်းနေရတခြားစမ်းကြောင်းလို့တတင်တင်စီးစစ်နေရမျိုးမဟုတ်ပဲကြောက်တုံးကြဆင်းနေရကြောင့်စိတ်ဝင်စားဖို့တော့ကောင်းတယ်ဒီရီတွေကစိတ်နှင်းလို့အရေးပြောပြီးတော့ကြောက်တုံးရဲ့အောက်ပိုင်းကိုစိတ်ဝင်နေရတယ်ပြန်ပြီးဆင်းနေရပါအမလီကျင်လိုက်တာအိဆန်ကစမ်းရိုလက်နဲ့သွားကင်ပြီးတော့အော်လေရခမှုလာတော့ဘာမှမဖြစ်သလိုပဲရှင့်မအေးဘူးလားတို့တို့အတွက်ဒီစမ်းရည်ဟာတာမန်လောက်ပဲရှိပါတယ်ပြန်ကြရအောင်အားလုံးနေရာစီကိုပြန်လာရင်ခမူးတာအခုကျမတို့နေရာဖျားချောင်းမှာလူမနေဘူးလားလူမနေရကြပြီလေအရင်ဆရာတော်မဲ့ဆိုရယ်လူနေရယ်သူလည်းခေးတစ်ခုသွားရင်လည်းကုတီကိုပြန်မလာတော့အဲ့ဒီကလေးကဘသူမှမနေကြတော့အခုလိုဧည့်သည်တွေလာတာတော့အစိုးရတပ်တွေလာရင်တော့အဲ့ဒီမှာနားချရည်လေဖះเจ้าစီကိုပြန်ဝင်လာပြီနေလေစာအတွက်ခေါမူရာနဲ့လွင်မှာဘန်တောင်းနဲ့အလုတ်သမားနှစ်ယောက်ဖြစ်တဲ့ဖိုးကနဲ့ကြော်လေးတို့ဝိုင်းမိလောက်ကန်နေကြတယ်ဒေါက်တာမျိုးထွန်းကတော့တည်ဆောင်ရမယ့်ဆေးဝါးတွေကိုစနစ်တကျအိတ်ထဲထည့်နေလေခီးစတင်ပြီးတော့ထွက်ခဲ့ကြလေပြီမနဲ့အလင်းလာတာနဲ့ထွက်ခဲ့တာနေလက်ပောင်းရောက်နေပြီခြေချင်းခီးမှုပင်ပန်းတလူရှိနေတယ်ကဲခဏနားကြအောင်နော်ဒီတကြောစင်းပြီးမှနေလေစာအတွက်စီစဉ်ကြမယ်အခုပလိုင်အော့သွားကြည့်နေရဖြက်လန်းတခုပဲယောက်ျားလေးတွေပဲဆိုရင်တော့ကိစ္စမရှိဘူးနှစ်ပန်းခင်တို့ပါနေတော့လွယ်မှဆင်လို့ရမယ်ဒီတောင်ကျောကပတ်ပြီးတော့ရင်ဘယ်လောက်กว่าမလဲနိုင်နဲ့ဆိုရင်တော့10နိုင်လောက်กว่าမယ်ပလိုင်အော့သူတို့စီကိုပြန်ရောက်လာပြီခေါ်မှုတာဆင်းမယ်ဆိုရင်တော့ရတယ်ကျိုးနဲ့တိုင်းပြီးတော့တယောက်ချင်းဆင်ရမယ်အိဆန်ဆင်းရမယ့်တောင်ကိုကြည့်ပြီးတော့မျက်လုံးပြူသွားတယ်အမြင့်ပင် 2,000 လောက်ရှိရဲ့ချောင်းမဆောက်ကြီးတစ်ခုပဲတောင်ကုန်းပေါ်မှာကျိုးရိုချီနာမင်းစတီးကွင်းနေနဲ့ခါမှချိတ်ပြီးတောင်နေရံကိုချီကန်ပြီးတော့ဆင်းကြရတယ်။ဘန်တောင်းအိဆန်ကိုတွဲပြီးတော့အောက်ကိုဆင်းသွားတယ်။ဘန်တောင်းတို့စုံတွဲဆင်းသွားပြီးတော့အပေါ်မှာနှစ်ပန်းခင်နဲ့ခ
ခေါ်မှုရာတို့ပဲကြံခဲ့လေတယ်။စတီကွင်းရောနှစ်ယောက်ခါမှချိတ်လိုက်ပြီးစပြီးတော့ဆင်းလိုက်ကြတယ်။နှစ်ပန်းခင်ခြေဟန်ချက်လေးပြက်ပြီးကျိုးနဲ့အတူခဏကွာရင်းကျသွားတယ်။ခေါ်မှုရာနှစ်ပန်းခင်ခါလေးကိုထိန်လိုက်တယ်။နှစ်ပန်းခင်အောက်ကိုရောက်မှပဲတပြင်းမှုတ်ထုံနိုင်တယ်။ကဲနားကြအောင်မယ်နော်။ပြီးမှဆက်ပြီးတော့ဆင်းမယ်။ခေါမူရာစကားကြောင့်လှမ်းကြည့်လိုက်တော့ချောက်ကန်းပတဝက်ပဲရှိသေးတယ်။သူတို့ရောက်နေတဲ့နေရာတောင်ရဲ့ခါလေပိုင်းကြောက်ဖြာကြီးတစ်ခုပေါ်မှာဖြစ်လေ။ကြောက်ဖြာပေါ်ကအောက်ကိုသာမကြည့်မြင်မြေပြင်တစ်ခုစီရောက်နေတယ်လို့ထင်ရတယ်။ကြောက်ဖြာကြီးပေါ်မှာဖန်တောင်းတို့ကလှဲနေလိုက်တယ်။နေလစားစားပြီးတော့နိုင်ဝက်နာပြီးစင်းကြမယ်။ဒီတကာနှစ်ယောက်တတွေစင်ခဲ့ကြတယ်။ကြောက်တုံးအဆိုင်ခဲကိုကိုယ့်ပတ်စင်ခဲ့ရပြီမယ်။အသေးထဲမှာအေးကနေဖြစ်သွားရတယ်။နှစ်ပန်းခင်ခြေောက်ကိုမြေပြင်နဲ့အားဆိုင်ထားပါခေါမှုကတူပေးရပါလာတာကြောင့်စိတ်အားတော့တိတ်ပြီးတော့မငယ်နှစ်ပန်းခင်ကြောက်တုံးပေါ်မှာပေါက်နေတဲ့တစ်ပင်ရောလက်နဲ့လှမ်းအဆွဲမှာတစ်ပင်ကျိုးထွက်သွားပြီးတော့လူကအရှိူစိုက်ကြသွားတယ်ခေါမှုကအရှိန်နဲ့ပြေးစင်းပြီးသူ့မလက်ကိုစုပ်ကမိမယ်နှစ်ယောက်စလုံးတောင်းအဆုံးဘက်ကိုရောက်သွားကြတယ်အောက်မှာကြောက်တုံးနဲ့ခြောက်ကြီးတစ်ခုသူတို့နှစ်ယောက်ကအပေါ်ကြောက်တော့ခေါမှုကလက်တဖက်နဲ့စုပ်ကင်ထားရတယ်ပြုတ်ကျသွားရင်အယိုးအသားတောင်ရှားရမှာမဟုတ်ခေါမူရာပလိုင်အော်ငါလက်ကိုကျူးချီလိုက်နှစ်ပန်းခင်ကျုပ်ခစတိကွင်းနဲ့ကိုလက်ထည့်ပြီးတော့စုပ်ကိုင်းထားအပေါ်ဝိုင်းမျိုးဆွဲတင်လာကြအပေါ်ပြန်ပြီးရောက်ခဲ့တယ်ခေါမူရာလက်မှာအပေါ်အရေးကမှစုပ်ပြက်ပြီးတော့သွေးရည်အောင်ထပ်နေတော့တယ်ခေါမူရာစေးထည့်ပြီးတော့ပတိစီထားလိုက်ရရတောက်တာအောက်ရောက်မှပဲစေးထည့်မယ်အချိန်ရှိတော့ဆက်ပြီးတော့ဆင်းရအောင်ခေါမူရာရော့လောလောဆယ်ပတိရောစီထားနော်သွေးထမြိုင်မကောင်းနှစ်ပန်းခင်လက်ကိုက်ပေါ်နဲ့လက်ကောက်ဝက်ကိုစီးပေးလိုက်တယ်အားလုံးပင်ပန်းတလို့ရှိပေမဲ့မနာပဲခီးဆက်ခဲ့ရတယ်ပေးနေရလောက်ရှိမဲ့စီးနှင်းပြင်ကိုတွေးလိုက်ရတယ်ပလိုင်အော်ဘလောက်နဲ့တည်းဆိုတာအရင်စမ်းကြည့်ရောပလိုင်အော်ဆင်းသွားတော့ခေါဝက်လောက်ရှိနေတယ်ရိတ်ခါနဲ့ပစ္စည်းတမတွေကိုပလိုင်အော်မင်းကိုပြီးတော့သွားကိုပန်တာခမရအိဆန်ကိုအလဲရောက်ရင်ပြွေသွားမှရမယ်စီးနှင်းပြင်ကိုစပြီးတော့ဖြတ်ကျော်ခဲ့ကြတယ်တပြေးပြေးနဲ့နှစ်ပန်းခင်တို့ရင်ညို့အထီကိုရောက်နေပြီနှစ်ပန်းခင်ဘလို့မှတော့မထင်ပါနဲ့နော်ခမရောက်ပြေးသွားမှရမယ်နှုတ်မို့ဆိုရင်မြုပ်သွားလိမ့်မယ်နှစ်ပန်းခင်ကိုလေးခေါမူရာလက်ပေါ်ကိုရောက်ရှိသွားလေတော့တယ်စီးနှင်းတွေကကုန်းမုံတွေလိုပဲကက်တွယ်နေရကြအပေါ်ရောက်တာနဲ့ဖယ်ချနေရတယ်အာလွန်ခေးစက်ကရင်နဲ့ခြေကုံလက်ပံကျနေပြီဟိုးမှမြင်နေရနေရာကိုရောက်ရင်တော့ရောက်ပါပြီပလိုင်အော်လှမ်းပြရနေရတိတ်ပြီးတော့မဝေးလာတဲ့တောင်ကြီးလေးတစ်ခုပဲတဖြည်းဖြည်းအနီးဆုံးနားရောက်တော့တဖက်ကအဖြူလေးကြီးပြီးလေရဲဝဲပြန်လာတယ်အားလုံးဝင့်နေကြခေါမူကအော်လိုက်တာကြောင့်အားလုံးမှောက်ပြီးတော့ဝင့်နေကြတယ်တယောက်ကိုတယောက်မမြင်နိုင်လောက်အဖြူအောင်လေးကြီးကဖုံးလန်းသွားလေ10မိနစ်လောက်ကြာမှတယောက်မျက်နှာကိုတယောက်တွေ့ရတယ်ခေါမူကဘာကြီးလဲနှင်းလေးဝေးတစ်ခုပါကြောက်တော့အောက်ကွယ်မရှိတဲ့နေရာမျိုးမှာဖွေးပြီးမနေလို့ကတော့လွင့်စင်သွားပြီမှအားလုံးပြန်ထပြီးတော့ညအိမ်နာမဲ့တောင်ချီကိုရောက်ခဲ့ကြတယ်။ပလိုင်အော်ကြီးကျင်းတွေတူဖို့လုပ်ကြရေး။ခေါမူရခိုင်းတဲ့အတိုင်းညကျင်းတွေဒူးစစ်လောက်ထိတူပြီးတော့အပေါ်ရွက်ဖြင့်တဲလေးတွေကိုကျိုးနဲ့ငုတ်တွေစိုက်ပြီးတော့စောက်ခဲ့ကြတယ်။တကျင်းမှာလူလေးယောက်စာတူကြရတယ်။ခေါမူရနှစ်ပန်းခင်ဖန်တောင်းနဲ့ဣဆန်ဒေါက်တာမျိုးထွန်းနဲ့လွေမှာပလိုင်အော်နဲ့ဖိုးကန့်ကျော်တို့လေးယောက်၅ယောက်ကတကျင်းခွဲလိုက်ကြတယ်။ခေါမူရာတဘာဝအခြေအနေကသိပ်ပြီးတော့မကောင်းဟုတ်တယ်ပလိုင်ရောညကိုလေးချမ်းနိုင်တယ်ညနေဆောင်မှအမောင်းရောက်လာတာကြောင့်စားတောင်းမှုကိစ္စကိုအပြီးတက်ပြီးတော့ရွက်ပြင်တဲလေးကိုဝင်ခဲ့ကြတယ်တဲနှစ်ခုမှကဲ့ရဲ့မို့တစ်ဖက်နဲ့တစ်ဖက်လှမ်းပြီးတော့စကားပြောနိုင်ကြတယ်ညီကြောင့်လားမသိဘူးနှွေးတယ်လို့ပဲနော်ဒီလိုမှမလုပ်ရင်လေဘလို့မှအိတ်လို့ရမှာမဟုတ်ဘူးနှစ်ပန်းခင်ဆောင်ခေါင်းဝချုံမင်းခေါမူရာဘီမှာလှဲနေတယ်လို့ဣဆန်လည်းသူ့ဘေးမှာကြောချင်းကပ်ပြီးတော့လှဲနေရယ်။ဖန်တောင်းနဲ့ခေါမူရာကစကားပြောနေတော့မယ်။ရွှေပြင့်တဲ့ပေါ်ကိုနှင်းဆက်ကလေးတွေကြာတန်းကိုကြားနေရပြီးတော့တိတ်မကြား။နှင်းဆက်တွေကဆက်မပြတ်ကြာလာတော့တယ်။ရွှေပြင့်ကိုအဖုံးပိတ်လိုက်လေရယ်။လှဲနေလို့ဘလို့မှမရတာကြောင့်နှစ်ပန်းခင်ထားလိုက်တယ်။သူ့လိုပဲဣဆန်လည်းထထိုင်ပြီးတော့ဖန်တောင်းဘေးမှာပူပူကက်ကက်နေနေရယ်။နှင်းမိုးရွာလား။ဒါဆိုရင်ရေရေဝင်ကုန်မှာပေါ့။ဒီနှင်းမမိုးရီလို့မဟုတ်ဘူးနှင်းပက်တွေကြတယ်မိုးပါခေါမူရာလက်တော်ဝါလောက်ရှိရဲ့ပလင်းပြားလေးကိုဖုံးဖွင့်လိုက်ပြီးတော့ခွက်ကလေးထည့်ပြီးနှစ်ပန်းခင်
တငုံလောက်တောက်လိုက်နော်အရက်အစစ်ကြီးမဟုတ်ပါဘူးကျုပ်တို့စီမှာစေးလို့သဘောထားတာဒါမှဒီအေးတန်ကိုခံနိုင်မှာဘလို့မှနေလို့မရတာကြောင့်ခောင်ရွက်ကိုယူပြီးတော့တောက်လိုက်တယ်ရှာပြားပေါ်မှာပူရှိန်သွားတယ်လို့ခန္ဓာကိုယ်တစ်ခုလုံးလည်းပူထူသွားတယ်အေးဆံမှာယူတောက်ပြီးတော့ဗန်တောင်းနဲ့ခုံမှုတာပါတောက်ကြလေခဏကြတော့ရှီဝဝေးဖြစ်လာပြီးတော့မျက်လုံးတွေမှိန်လာနေရောတယ်နှစ်ပန်းခင်အိတ်လိုက်ပါတကယ်ပဲဘာမှမသိအောင်အိတ်ချင်လာတာကြောင့်ခေါင်းချလိုက်တာနဲ့အိတ်ပျော်သွားတယ်။ရွှေပြင်တဲ့အပြင်မှာတော့စီးနှင်းမိုးတွေကကြောက်မွက်ဖွယ်ကောင်းလာရွာသွန်းနေတယ်။နံပန်းကမျက်လုံးဖွင့်ကြည့်တော့ဖန်တောင်းတဲ့အိတ်ဆန်ကအိတ်ပျော်နေရောမယ်။ခေါမူးတာတပူးရရင်ကိုငှဲ့ပြီးတော့တောက်နေတယ်။မိုးလင်းမီလာခေါမူးတာ။ခုနှစ်နာရီလောက်တော့ရှိပြီ။နံပန်းကလက်ကနာယူကြည့်လိုက်တော့ခုနှစ်နာရီတိတိပဲ။ဟဲ့ထားကြတော့တကယ်တည်းပျော်ပွဲစားထွက်လာတာကြာနေရပဲအိပ်ပျော်နေရဲ့ဖန်တောင်းတဲ့အိဆန်ကိုနှုတ်လိုက်တယ်လက်ကနာယူကြည့်ရောဟင်ခုနှစ်နာရီအောင်ထိုးနေပြီအခုတည်းလဲဘာအလင်းအောင်မှမတွေ့ရပါလားဟုတ်ရောဟုတ်ရဲ့လားဟာနာရီများအေးပြီးတော့ရက်နေရလားနင်းလို့နာရီအစုံမဟုတ်ဘူးအပြင်ထွက်ဖို့လုပ်ရအောင်မယ်ခေါမူးကခါကြတမျိုးရှိကိုထုတ်ပြီးပိတ်ထားရရွက်ဖြင့်ကျူစာကိုဖြီးပြီးတော့ဖွင့်လိုက်တယ်ရွက်ဖြင့်တဲ့အပဝါရှိမှာရေကဲပြင်ရပိတ်လျက်ခေါမူးကတမြောင်နဲ့ရေကက်ချက်တို့ထိုးဖောက်ပြီမဲ့မရနိုင်အောင်ဖြစ်နေတယ်။နှစ်ပန်းခင်တနက်ပါတယ်မဟုတ်လား။ပါတယ်။နှစ်ပန်းခင်ခီးသွားအတွက်တရားဝင်ကင်ဆောင်တဲ့တနက်ကိုထုတ်ပေးလိုက်တယ်။ခေါမူးကပြစ်စတိုမောင်းတင်ပြီးရေကက်ပြင်ချက်ကိုတိပြီးပြစ်ချလိုက်တယ်။တနက်တန်ချိန်နဲ့ရေကက်ချက်ကြီးကကွာကျသွားလျော်တယ်။လူတယောက်စာထွက်လို့ရမှအပြင်အားလုံးထွက်ခဲ့ကြတယ်။တပတ်ကပလိုင်အော်ရွက်ဖြစ်တယ်လေရေကဲမုံတွေကပိတ်ဆို့နေရကြပလိုင်အော်ရောတန်တူရင်းတွေနဲ့ဖောက်ပြီးတော့အပြင်ကိုထွက်ခေရတယ်အပြင်ပအဝင်းချင်းတစ်ခုတော့မြူဆွနေရဲ့အဖြူအောင်လင်ပြင်းတစ်ခုပမာတွေ့နေရတယ်အားလုံးပိတ်ဆို့နေရေကဲချက်တွေကိုခွာပြီးပစ္စည်းကိုတင်းပြီးတော့ခီးစက်ခဲ့ကြတယ်လှမ်းပြီးတွေးလိုက်ရမြင်ဝင်ကြခြေရောက်တွေအောင်ရက်တန်သွားတယ်အောက်ဖက်ကိုနှိမ့်လျှော်နေရဲ့ရေကဲပြင်မှာမျက်လုံးတဆုံရှိနေလေရဲ့ခေါမူးကဘလို့စင်းမလဲဒီတိုင်းစင်းလို့ကတော့ကြုံပြီးတော့ကြာမှာပဲပလိုင်အော်မင်းဝယ်လာတဲ့အိတ်ကဘယ်နှခုလဲငါလိုရမရတော့နှစ်ခုဝယ်လာတယ်တော်သေးရပေါ့လေထိုးတံအောင်ပါတယ်မလားလေထိုးကွာပလိုင်အော်ကြိုးဖို့အိတ်ထဲမှာခောက်ပြီးတော့ထည့်တဲ့တရေအိတ်ကြီးနှစ်ခုကိုဘောလုံးလေထိုးတယ်လို့ထိုးလိုက်တာနဲ့ဘောကြီးတစ်ခုဖြစ်သွားပြီးတော့လူလေးငါးယောက်စီးလို့ရတယ်နှစ်ခုစလုံးကိုလေထိုးပြီးတော့တက်ကြပလိုင်အော်တတိရှိရှိစင်းနော်ဘောရဲ့ဝင်ထားလိုက်တာနဲ့ခေါမူးကဘောကိုအရှိန်နဲ့တွန်းပြီးတော့ဆင်းလာတယ်။အရှိန်ကတဖြည်းဖြည်းမြင်လာတာနဲ့ခေါမူးကဘောပေါ်ကိုဆွဲတက်ပြီးတော့လိုက်ပါလာတယ်။တကယ်ကိုရင်ဖူစရာပဲဟိ။အဝေးစီကရေခဲပြင်စီဆိုင်ကဲ၃စီနဲ့လူချောင်းလက်နက်ကိုစီနဲ့လိုက်လာခဲ့ကြတယ်။သူတို့ဘောနဲ့တိတ်မကွာတဲ့နေရာမှာပလိုင်အော်ရိုဘောရှိနေရာကြောင့်ခေါမူးကလမ်းပြီးတော့អော်ခေါ်လိုက်တယ်။အရှိတောင်းကြရတာသွားမလား။နောက်ကလိုက်လာသူတွေကတဖြည်းဖြည်းနီးလာပြီတနက်တန်ပေးပြီးတော့ရက်ခိုင်းနေပြီနှစ်ပန်းခင်တို့ခေါင်းတွေဝတ်ထားပါခမင်းစရတနက်ကျုပ်ကိုပေးနှစ်ပန်းခင်တနက်ကိုလှမ်းပြီးတော့ပေးလိုက်တယ်ခေါမူးကရှေ့မှာတောင်ကြီးနောင်ချောက်ရောက်ပြီမိကြည့်တနက်ကိုကြည်ထိုးထားလိုက်တောင်လေးနှစ်ခုဆိုပေမဲ့နှစ်ပန်းခင်တို့တွေ့ဘူးတဲ့တောင်တွေလိုတော့မဟုတ်နှင်းတောင်နှစ်ခုပဲဖြစ်တယ်တစ်ဖက်တောင်နဲ့တစ်ဖက်အပေါ်ကဆက်နွယ်ထားလေရဲ့နပန်းခင်တို့တောင်ကြီးနာကြားရံနေဖြတ်သွားပြီးတော့အဝေးခက်လန့်လန့်ကိုအရောက်ပလိုင်အော်ရက်လိုက်ဖောနှစ်ခုပြိုင်တူရက်ပြီးတော့ပလိုင်အော်လက်ထဲကမိကြည့်တဲ့နှက်ကိုခေါမူးကလမ်းယူပြီးတော့တောင်ကြီးနောင်ကြားစီကိုချိန်ထားလိုက်တယ်။အနောက်ကလိုက်လာတဲ့ဆံကဲ၃စီတောင်ကြားစီကိုအရောက်ပလိုင်အော်ဆင်းတော့အနောက်စီကရေလိုင်းကြီးတဲ့ဘွဲနှင်းခဲ၍အလေးလိုက်ပြူချလာပြီးဆံကဲပြူအုပ်သွားလေရောတယ်နှင်းကလိုင်းရီဟာအရှင်ပြင်းစွာနဲ့ရောက်လာပြီဘလို့မှပြေးမလွတ်နိုင်တော့တဲ့အချိန်ဒီမှာရှောက်ရှိနေပြီနှစ်ပန်းခင်ဘောကိုမြင့်မြင့်ခိုင်တာဘောပေါ်မှာအတန်မျိုးစုံထွက်သွားပြီးတော့မျက်လုံးမဖွင့်ရအောင်ပဲနှဆိုင်လာတဲ့ခြောက်ကန်ပါးကြီးအောက်ကိုပြုတ်ကျနေပြီဘောရဆက်ပြီးတော့ရှော့ဆင်းနေတော့မယ်နှစ်ပန်းခင်တို့နောက်ကိုရှံမူလိုက်လာတဲ့ဆိုင်ကယ်တွေကိုအရေးအယောင်တော့မတွေ့ရဟိုကောင်တွေသိပြီးထင်တယ်ခေါ်မူတာကံကောင်းတဲ့အကောင်အသက်ရှင်ပါပေါ့အလကားကောင်းတယ်လူတွေဒုက္ခပေးနေကြပြီကျွန်မမသိလို့ဒီလောက်ဘသူကသွားလို့သူကဓမြတိုက်ရတယ်ဒီလောက်စိုးရတဲ့ခင်ယူ
ဒီလန်တဖက်နယ်ဆက်ကနေမောက်ကိုအုပ်စုရပစ္စည်းတွေတာယူရလို့လောက်ကြရလေခင်မီဆက်ပစ္စည်းတွေရှိနေရောသွားလို့လာလို့ရနေရပါအဲ့ဒါကြောင့်ဒီကောင်တွေစက်စားနေရပေါ့ကျမတို့ကဒီတိုင်းဘယ်လောက်ထိနေရမှာလဲတိတ်မကြတော့ပါဘူးရှင်းတော့ဆိုရင်တော့နှင်းအာယူရောက်ရင်ခဏနာလို့ရပြီအရန်တားတဲ့နေရာငှက်ပေါင်းစုံစက်စားတဲ့နေရာဆိုရင်လည်းမမအောင်ရှူဘာဖြစ်တာလဲတရေပေါ်ကြီးပောက်သွားပြီထင်တယ်ထုတ်ခါပါပဲခေါ်မှုကအကူဆင်းလိုက်ပြီးတော့ဘန်တောင်းကြီးသူတို့နှစ်ယောက်ကိုအပေါ်မှာထားပြီးတော့ကျုံးနဲ့ခမရကျုံးနဲ့ဆွဲပြီးတော့ဆင်းရမှာပဲဖန်တောင်းနဲ့ခေါ်မှုကဘောကိုကျိုးနဲ့ချီနှောင်ပြီးတော့ဆွဲလာကြတော့တယ်။နှစ်ပန်းခင်အပေါ်လိုက်စီရတာအားနာတာကြောင့်ကျမတို့ကဆင်းရမလား။ရရဲအပေါ်မှာပဲအေးစိတ်နေနော်။လှလိုက်တာရောင်စုံငက်လေးအုပ်စုလိုက်ရေအိုင်းမှနားလိုက်ကြပြန်လိုက်ကြနဲ့မြင်လိုက်ရတဲ့မြင်ကွင်းမှာစိတ်ကိုကြည်နူးစေတယ်။လွင်မောင်ကတော့ကင်မရာတစ်လုံးနဲ့အလုံးရှုပ်နေလေ။ဒီတတဒီလိုနေရာမျိုးရောက်ခဲ့ရတာနှစ်ပန်းရင်နင့်ကိုကျေးဇူးကပါပဲဟာဒီလောက်အန်ဒီရူကြော်ဖြတ်ရတာတော့နင်ကကျေးဇူးတင်နေသေးတယ်အိဆန်ကမကြည်မနက်နဲ့လွင်မောင်းအောင်ပြောလိုက်တယ်နှစ်ပန်းခင်ရေအိုင်ဆက်နာကိုကြည့်ပေးမယ်ဘာအကောင်းမှမတွေ့ရခေါ်မှုလားဘာလုပ်နေရလဲငားရှာနေရလေအနည်းအောင်တပွဲရှိရင်ငားကြီးတခါခေါ်မှုကတမြောင်မှလှုပ်ရမ်းပြီးတော့ပါလာတယ်ရှင်းမျက်စိကနတ်မျက်စိလားကျမကြည့်နေရတော့ဘာမှအောင်မတွေ့ရဘူးဟိုမှာတွေ့လားရေပေါ်မှာအစမ်းရောင်ရေမော်ဖက်ကလေးတွေတက်နေတယ်ဒီရေမော်ဖက်တွေကရေထဲမှာဆိုရင်ရေနဲ့တရောင်နဲ့ပဲလေတတိကျကျကြည့်မှမြင်ရမှာငါးတွေကလူတန်ကြတာနဲ့ဒီရေမော်တွေဝင်ပုံနေတာရှင်းရနော်တကယ်ကိုမုတ်ဆိုးပီတာတယ်မုတ်ဆိုးပဲဗျာမုတ်ဆိုးပီတာမှာပေါ့အားလေးငါးကောင်လောက်ဖမ်းပြီးတော့နေရာစီကိုပြန်ခဲ့ကြတယ်။ပလိုင်အော့နဲ့ကြော်လေးတို့ကမိဖို့လုပ်ပြီးတော့ချက်ပြုံနေပြီ။ပလိုင်အော့ရေးဒါပါกินလိုက်။ထုံနောက်နေလဲစာစားတော့ပြရနဲ့ခီးဆက်ခဲ့ကြလေရဲ့။တောင်ကမ်းပါအောက်ကိုကြည့်လိုက်တော့တသက်ရဲဆောက်ထားတဲ့အိမ်လေးတစ်လုံးကိုတွေ့လိုက်ရတယ်။ဒီလိုနေရာမျိုးမှာလူနေသေးရဲ့အံ့ရော။သူလဲကျုံလို့မုတ်ဆိုးတယောက်ပဲဗျ။သူ့အတွက်ကီလိုခီးရဘာမှမစမ်းချေဘူး။ကျုပ်တို့စုတလားတစ်ခေါက်တော့ရောက်လာပြီးတော့တားကောင်လေးရောင်းတယ်။ပြီးရင်သူ့ရိတ်ခါကြီးဝယ်ပြီးတော့ပြန်လာ။ဟိုတယောက်တည်းနေရလား။ဟုတ်တယ်။သူ့ရဲ့ဂျာနီးဆွေခွေးတစ်ခေါက်နဲ့နေရလေ။မိသားစုရောမရှိဘူးလား။မရှိရောအားလုံးအသက်ခံကြရတာ။သူ့နာမည်ကစောမိုင်းလူတဲ့။အသက်ကတော့50လောက်ရှိပြီ။အင်ဂျင်နာကိုရောက်လာပြီ။ဦးစောမိုင်းလူခေါ်မှုလားပါ။ပေးထားတဲ့တကားကိုဖွင့်ပြီးတော့ကချင်အမျိုးသားကြီးတယောက်ထွက်လာတယ်။အဲ့ဒါရီပါလာတာကိုလာကြရင်အပြင်မှာနှင်းလေးတွေကတိုက်တော်မယ်။အားလုံးအိမ်ထဲရောက်တာနဲ့ဦးစောမိုင်းလူကရေနွေးခွက်ခွက်တစ်ခွက်ကိုတိုက်လေရဲ့။ခီးပန်းလာနေတူတယ်။ဒီလိုခီးမျိုးကလူစိမ့်တွေအတွက်အရန်အိုးပင်မနဲ့အေးစေးနာကြကွာ။ငါလဲတောဝက်တကောင်ချောင်းနေရ၃ရက်လောက်တောင်ရှိပြီ။သွားချောင်းအောင်မယ်။ဦးစောမိုင်းလူတနက်ရှိတလက်ကိုဆွဲပြီးခွေးဖြူကြီးနဲ့ထွက်သွားလေရောတယ်။အီဆန်တရားခရီးပြင်းတဲ့ကြောင့်ဖြားတော့တယ်ဒေါက်တာမျိုးထွန်းကအီဆန်ကိုဆေးထိုးပေးပြီးရင်တော့ဒီတိုင်းဆိုရင်မနက်ကိုခရီးဆက်နိုင်မှာမဟုတ်ဘူးထင်တယ်ဟုတ်တယ်ကျုပ်လည်းအားလုံးဒီမှာနှစ်ရက်လောက်နားပြီးမှခရီးထွက်စီခြင်းနဲ့ဘလို့သဘောရလဲနှစ်ပန်းခင်ကောင်းပါတယ်အားလုံးညနေစာတော့စားကျင်စိတ်မရှိရကြအတိအသင့်နေရာယူပြီးကလဲနေကြတော့တယ်ခရီးကျန်တဲ့တန်ကြောင့်အိဆန်တရားတညာလုံးအဖျားကြီးတက်ပြီးတော့မနှစ်ပိုင်းလောက်မှတက်တာလာခဲ့တယ်။အားလုံးခရီးပန်းလာတာကြောင့်အိဆန်ကိုဖန်ထားဝပြုစုရတယ်။ဒေါက်တာမျိုးထွန်းကတော့စေတောက်ယုံနဲ့တက်တာပြီးတော့တိတ်ပြီးတော့မဖြစ်ခဲ့ပြီ။နှစ်ပန်းခင်လွင်မောင်ခေါ်ဆိုင်နောက်ကိုလိုက်ပြီးတော့တပုံတလဲစီရိုက်ကြလေရဲ့။ဟိုအပင်အောက်မှာခဏထိုင်ရအောင်။ရေကဲပြင်းမှာရှရှပပပေါက်နေတဲ့သစ်ပင်အောက်မှာထိုင်ရင်နှစ်ပန်းပါလဲဟာအတွေးပြက်လိုက်တာနင်ကဘာတွေများတွေ့နေရလဲအေကန်နာခေါ်မှုတော့အကြောင်းမလားသူ့ဘဝအကြောင်းနင်ဘယ်လောက်သိလဲငါဘာလို့သိရမှာလဲမေးလဲမမေးမိဘူးလေခေါ်မှုတာဘဝကြေကွဲဖို့ကောင်းတယ်ပလိုင်အော်လမ်းမှာပြောပြလို့သိရတာဒီလိုဟာခေါ်မှုတာတက္ကသိုလ်ထိကျောင်းနေပူတယ်အင်္ဂလိပ်မေဂျာနဲ့နောက်ဆုံးနေ့ထိတက်ခဲ့ပူတာနောက်ဆုံးနေ့တက်တဲ့နေ့မှာခေါ်မှုတာဖခင်ဆုံးတယ်ပြောသူတိတ်ချစ်ခဲ့တဲ့အေလားဆိုချစ်သူတယောက်ကိုတပုံအဖွဲရအတ္တမစော်ခါပြီးတတ်ခဲ့ကြတာခုံမှုတာစိတ်သက်တွေကြပြီးတော့ကြောင်းဆက်မတက်ပဲ
သူချစ်သူတက်ခဲ့တဲ့သဘောကောင်းဆောင်လက်စားချဖို့အတွက်အခုထိစူးစမ်းနေကြတာပဲတခါကပလိုင်အောင်မျိုးပြည်စည်းသွားဝင်တော့မှာနေရဲ့အဲလားဆိုတာသူချစ်သူကိုဟုတ်တယ်အဲလားအုပ်ကိုနန်တလူတောင်ကုန်းလေးမှာကူသွင်းထားလေသူကိုယ်တိုင်သဘောကောင်းဆောင်လက်စားမချရတဲ့ရင်သူချစ်သူအုပ်ကိုမလာဘူးလို့ခတိပြုထားလို့ပလိုင်အောင်ပဲသွားပြီးတော့မုန်းမံပေးနေတာအဲ့ဒီအချိန်မှာအဝေးစီကအဖြူရောင်နှင်းရိပ်ကြီးရုတ်တရက်ပေါ်လာတာကြောင့်နှစ်ယောက်လုံးအံ့အားသင့်စွာကြည့်နေမိတယ်။နှစ်ပန်းခင်နဲ့လွင်မောင်မြ мян ပြေးခဲ့ခေါ်မှုတာအပြေးလေးခေါ်နေရကြောင့်လွင်မောင်နှစ်ပန်းခင်လက်ကိုဆွဲပြေးပြီးမှနှင်းရိပ်ကြီးလက်ကမလွတ်ပဲနဲ့လုံးထွေးသွားလေရဲ့နှစ်ပန်းခင်ကိုစုပ်ကင်ထားတဲ့လွင်မောင်လက်ပြုတ်ထွက်သွားပြီးတော့နှစ်ပန်းခင်လွင့်ဆင်သွားတယ်။မျိုးလုံးထဲမှာဘာမှမမြင်ရတော့ဘူး။နှစ်ပန်းခင်ကိုယ်လေးကိုတစုံတယောက်ကဖတ်ထားလိုက်တာကိုသိပြီးမှမျိုးလုံးဖွင့်လို့မရ။ညီကြီးမဝွင့်နေနဲ့ပန်းခင်ပြောနေရစကားတန်ဟာခုံမှုတော့အတန်းလို့ထင်နေမိရဲ့နှစ်ပန်းခင်ထတော့ရပြီလွှင်မောင်ရောလွှင်မောင်ကြောက်တော့အောက်မှာခေါင်းမထောင်ပဲဝွင့်နေရအောင်ခုံမှုတော့လမ်းပြလိုက်တယ်လွှင်မောင်နှစ်ပန်းခင်လမ်းခေါ်တော့မှပဲခေါင်းထောင်လာတယ်နှစ်ပန်းငါနဲ့အပေါ်မှာတောင်းမကြည့်ဘူးဟာလွှင်မောင်ရဲ့ဘာတက်နိုင်မှာလဲငါလည်းဘာမှမဖြစ်ပါဘူးကဲအိမ်နဲ့ကိုအမြန်ဝင်ရအောင်ဒီလေးကနောက်တစ်ချိန်ရောက်လာတတ်တယ်။အိမ်ကြီးစီကို၃ယောက်သာအပြေးလေးလာခဲ့ကြတော့တယ်။ဒီတစ်ခါလက်ကိုဆွဲမိသူကလွင်မောင်မဟုတ်ခေါမူးတာပဲဖြစ်တော့တယ်။အီးစံတရားတော်တော်လေးတက်တာလာတာကြောင့်မနေ့ကျရင်တော့ခရီးထွက်နိုင်မှာဖြစ်လေ။အိမ်ကြီးရဲ့မှာမီးဖို့ပြီးတော့ဝိုင်းဖွဲ့ထိုင်နေကြတယ်။ခေါမူးတာဦးစောမိုင်းလူခရီးသွားတာ၃ရက်တောင်ပြည့်တော့မယ်နော်။တားကောင်တော့ကိုမရမကလိုက်နေရတဲ့တူပါတယ်။အခုလိုပဲလိုက်ရတာလား။ဟုတ်တယ်တခါတလေဆိုရင်10ရက်လောက်တောင်ကြာတတ်တာဒီကောင်းတွေကမြေအောင်နှင်းတွေကြာမှာခူးလို့ပြီးတော့နေကြတာအထောက်ကူဆောင်ရင်တော့အခုလိုပဲကြာတတ်တယ်တကားခောက်တန်ကြောင့်ပလိုင်အော့ထပြီးတော့ဖွင့်ပေးလိုက်တယ်ဦးစောမိုင်းလူရင်ဘက်ကိုဖိပြီးရင်းရံမျိုးဝင်လာတယ်တွေးတွေကမြင်လို့မကောင်းဘလို့ဖြစ်လာလဲဗျာငါ့ကိုဟိုကောင်းနဲ့ဘလူးလှုပ်ကြံလိုက်ပြီခုံမှုကနှစ်ဘလူးစွန်နေမဲ့ကြောင့်မျက်နှာတစ်ချက်တင်းမာသွားတယ်ဦးစောမိုင်းလူကိုစိတ်ကူဖို့ပြင်ပါဒေါက်တာမျိုးထွန်းကဒဏ်ရာကိုကြည့်လိုက်ရဲ့ကုမနေပါနဲ့ကွာဒီကောင်တွေငါးနောက်ကနေပါလာခေါ်မူတာကြော့တောင်မင်းယူထားလိုက်ခေါ်မူရလက်ထဲမှာဦးစောမိုင်းလူငြိမ်သက်သွားတယ်ဒေါက်တာမျိုးထွန်းကသွေးကြောကိုစမ်းသပ်ပြီးခေါင်းခပြလိုက်တယ်တွေးကြသေးရပါနှစ်ဘလူဦးစောမိုင်းလူပေးခဲ့တဲ့ပစ္စည်းကိုကြည့်လိုက်တော့ရွှေရောင်တဖိတ်ဖိတ်တောင်းနေတဲ့ဓမြောင်တလက်စိန်တွေကတရိုးမှစီထားတယ်နဘလူးတို့ဒီသားနောက်ကိုလိုက်ကြတာပဲဖြစ်မယ်။ဟာဒီကောင်လေးလာနေပြီနဲ့တူတယ်။ပလိုင်အောင်ခြေနေကိုထွက်ကြည့်။ပလိုင်အောင်အပြုံပြေးထွက်ကြည့်ပြီးတော့ပြန်ဝင်လာတယ်။ခုံမှုတာအင်အားများတယ်။ဘလို့လောက်ကြမလဲ။ဘာမှမပူပါနဲ့။ဦးစောမိုင်းလူအိမ်မှာမြေအောက်ခံရှိတယ်။ဦးစောမိုင်းလူကိုထားခဲ့ရမှာလားခုံမှုတာ။ထားခဲ့ရမှာပဲဒီကောင်လေးအိမ်ကိုမှွေနှောက်ပြီးတော့ပြန်มาပါ။မြေအောက်ကိုဝင်ကြမယ်။ပလိုင်အောင်ဟိုပြင်ချက်တွေကိုခွာလိုက်ပလိုင်အောင်တဲ့ဖန်တောင်တို့ပြင်ချက်တို့ခွာလိုက်တာနဲ့မြေအောက်တကားပေါကြီးကိုတွေးခဲ့ရအားလုံးဝင်ခဲ့လေရဲ့မြေအောက်ခင်းဆိုပေမဲ့ပေနေစဲလောက်ကျေပေါ်မီရောပစ္စည်းတွေလည်းရှိရဲ့အိမ်ကြီးပေါ်ကခြေတန်တွေအော်ဟစ်တန်တွေနဲ့ပစ္စည်းပောက်ခွဲတန်တွေကိုကြားနေရတယ်ဒီညတော့မြေအောက်ထဲမှာပဲအိတ်ကြတာပေါ့မြေအောက်အခန်းရဲ့မှာနေရာကိုစီယူပြီးတော့အိတ်ဖို့ပြင်လိုက်ကြတယ်တော်တော်လေးကြာတော့အပေါ်ဓာတ်စီကအတန်တွေပျောက်သွားတယ်ဒီကောင်တွေလစ်ပီထင်တဲ့ငါအချိန်တွေထွက်ကြည့်ရမလားထကြရောကောင်းတာပေါ့ကွာပလိုင်အောတက်သားလီကတစ်ဆင့်အိမ်ပေါ်ကိုသွားလေတယ်ဘလို့လဲပလိုင်အောအိမ်ထဲမှာတော့တစားစီပြက်စီသွားပြီကွာဒီကောင်တွေအပြင်မှာရှိနေတော့မယ်ငါအထင်တော့အိမ်ယူတခုခုလုံးမဲ့ပုံမယ်ဘာတန်လဲခေါ်မူတာဒီကောင်တွေဦးစောမိုက်လို့အိမ်ယူမိရှို့နေပြီနှစ်ပန်းခင်ကျုပ်တို့မြေအောက်ခံတော့မိမရောက်နိုင်ပါဘူးခေါ်မူတာဦးစောမိုက်လို့ပြီးခဲ့တဲ့ရွှေတံမြောင်စုပ်ကံမင်းဦးစောမိုင်းလူခမရအတွက်ကျုပ်လက်စားချေပေးပါမယ်စိတ်ချပါမြေအောင်ခန်းထဲမှာတိတ်ဆိတ်သွားပြီအပေါ်အိမ်ရတော့မီးလောင်လို့ကောင်းနေတော့မယ်ရှင်တိတ်ခန်းစားနေရလားခေါ်မူတာဟုတ်တယ်နှစ်ပန်းခင်ကျုပ်ခမရတို့ငဲ့ပြီးတော့ဒီကောင်ရင်မဆိုင်တာပဲကျုပ်ဘဝမှာအနာကြီးဆုံးလို့ဟာဒီနှစ်ဘလူးဆိုရအကောင်ပဲနှစ်ပန်းခင်ဘာလို့လဲဆိုအောင်မမေးရနှစ်ပန်းခင်စိတ်ထဲမှာတည်နေတာခေါမူရချစ်သူတက်ခဲ့သူမှာနှစ်ဘလူးပဲဖြစ်နေလိမ့်မယ်။နှစ်ပန်းခင်အိတ်တော်လေးမနဲ့ခီးဆက်ရအောင်ပါ။ရှင်လဲအိတ်လိုက်ပါ။ကျမတို့အဖွဲ့မှာရှင်ရောပဲအောက်ကိုပြီးသွားရတာဆိုတော့
ရှင်တခုခုဖြစ်လို့မဖြစ်ဘူးစိတ်ချပါကျုပ်အသက်ရှင်နေတဲ့ပြင်တာဝန်ကျေစီရပါမယ်နှစ်ယောက်သားအကြည့်လေးတွေထဲမှာတန်ရုံးစင်းဆိုတာလေးရှိနေပြီမဲ့ဟန်ဆောင်ရက်ပဲမီးလောင်ပြင်မှာကျဉ်ကျဉ်နေတဲ့ဥစောမိုင်းလိုအယူဆူတွေကိုစုပုံပြီးရောမြေမြုပ်ခဲ့ကြတယ်အားလုံးစိတ်ထဲမှာမကောင်းပဲပလိုင်အောင်ရှိရဥဆောင်ပြီးရောစတင်ထွက်ခွာကြတယ်ခေါမူရာရှင်ခါကြရွှေတမျာကိုခဏကြည့်လို့ရမလားခေါမူရာလမ်းပြည့်တဲ့တမျာကိုကြည့်ရောရှင်းနှစ်ပေါင်းများစွာလက်ရတစ်ခုဖြစ်နေရဲ့ဒီတမျာကိုဘယ်အနေဥဆောင်မိုင်းလိုရခဲ့ရလဲသူပြောတာတော့ကြောက်ကူလေးတစ်ခုစီကအယိုးစုတွေကြားထဲကတွေ့ခဲ့တာတဲ့အဲ့ဒီမှာတခြားလက်နက်တွေလည်းရှိတယ်။သူကစိတ်ဝင်စားလို့မယူခဲ့ဘူး။ဒီသားလေးကိုသဘောကျပြီးယူခဲ့ရလေ။နဘလူတို့ကဘယ်လိုလုပ်ပြီးတော့တည်သွားတာလဲ။ကျုပ်အထင်တော့ဦးစောမိုင်းလိုမျိုးတက်ပြီးရောင်းတာကိုတင်းရသွားတာဖြစ်မယ်။တခါကျုပ်စီရောက်တော့ကဈေးဆိုင်ထားတယ်လို့တော့ပြောတယ်။ဒီတခါသူမျိုးပြန်တက်ရောင်းပြစ်မှာအခုတော့လှုပ်ကြံခံလာရပြီ။နဘပန်းခင်ကဒီသားကိုဘယ်လိုမြင်ထားလို့လဲ။ဒီတားရှင်းနေပေါင်းထောင်ကျော်ဟာလူသားတွေစိတ်ကူးပေါက်ပြီးလုပ်ခဲ့တဲ့ဓမြောင်ပဲအရန်ကိုတံပိုးကြည့်တယ်ကျုပ်ကဒါရီနားမလဲတော့မသိဘူးဗျာဒီတခါရာသီဥတုဟာနေအောင်ထွက်နေပါလားဟုတ်တယ်ကံကောင်းတာပဲနောက်ထပ်တနားလောက်ခေးဆက်ပြီးရင်တော့ရွာလေးတရွာရောက်ပါပြီအဲ့ဒီကြမှာပဲနားကြမယ်လीတော်ရဲအားလုံးဝင်ခဲ့ပြီးတော့အနေရကင်းတဲ့နေရာမှာနားဖို့ပြင်ကြလေတယ်အလုံးစားတော့ပြရနဲ့တောနဲ့တဲကိုထွက်ဝင်လာပြီးတော့ကြောက်ကူစီကိုရောက်ခဲ့ကြလေတယ်။ကြောက်ကူတွေကိုခေါမူကတယောက်ထဲသွားပြီးမှအန်ဒီရကင်းမဲဆိုမှအလုံးအထဲဝင်လေရဲ့ကြောက်ကူကြီးမှခြေဝန်းပြီးတော့အလင်းရောင်ကအပေါ်ကြောက်အပေါက်တွေဆီကဝင်နေရကြမိအလင်းရောင်တော့ထွန်းစီရမလို့ပလိုင်အော်တယောက်ထဲအိုက်ကောကိုသွားပြီးတော့ခေါ်နေလေရဲ့အိုက်ကောကခေါမူရတို့လူလားဟုတ်တယ်ကျုံနဲ့မတော်ဆက်လိုက်ရတဲ့သူပေါ့နပန်းခင်နားလေလိုက်တယ်ခေါမူရာချစ်သူရဲ့မောင်တို့မဟုတ်အကိုပဲဖြစ်လိမ့်မယ်အော်ဟိုမှာပလိုင်အော့ပြန်လာနေပြီကူရဲရောက်လာကြပြီဘာဖြစ်နေရလဲအိုက်ကောဟိုလူရုံးမှာနဲ့မြို့ဝလူတွေရှေးဟောင်းရုပ်ကျွန်ကိုရှာဖို့ရောက်နေတယ်ငါအထင်တော့ရှေးဟောင်းရုပ်ကျွန်နေရှာတော့မဖြစ်နိုင်ဘူးဟိုမြို့ဝလူတွေကြည်ရတာလူကောင်းနေမှာမဟုတ်တာလမ်းပြရောဘယ်သူလဲဖိုးဆန်လူပဲသူ့စီရမှာငါတိခဲ့ရတာမျိုးဝလူကြီးနာမည်ကမိုးမိတ်တဲ့ဥမိုးကောင်နဲ့ဆက်နွယ်သူများလားလို့ထင်မိတယ်။ကဲပါလေဘလို့ပဲဖြစ်ဖြစ်မင်းငါတို့ကူညီရောမြင်းလေးကောင်နဲ့လက်နက်လိုချင်တယ်။ရှားတယ်။အမြင်းလေးကောင်ကတော့လေငါစီကကောင်တွေပဲယူသွား။မင်းတို့မယူရင်လည်းဒီကောင်တွေယူမှာပဲ။လက်နက်အတွက်တော့ငါဟိုကောင်ဆန်လိုအောက်စီကိုသွားမှရမယ်။အိုက်ကောကိုလိုအပ်တဲ့ငွေပေးလိုက်ပြီးတော့စုံမဲ့နေရာကိုချိန်ဆလိုက်တယ်။ပလိုင်အော်မင်းဒီကူမှနေခဲ့အောင်နော်။ရှိခါပြက်ပြီးထွက်ရှာလာရုံပဲအေးဟိုချောင်းမွေးမှာကြီးရကြတယ်လို့တော့အတန်ကြားတယ်ခေါမူးရာသူကန်ဆောင်တဲ့လေကိုပခုံးမော်တင်ပြီးသွားမယ်အပြူခေါမူးရာရှင်တတိနဲ့သွားပါနော်စိတ်ချပါကျိုးအသက်ရှင်နေရောမှာပါအခုလို့စိုးရင်ပြရာကိုကျေးဇူးတင်ပါတယ်နှစ်ပတ်ခင်တန်ရောစင်းဆိုတာအမတ်မထင်နဲ့အမတ်တရားတစ်ခုပဲမဟုတ်လားခေါမူးရာထွက်သွားတာကြာနေပြီနေနေစားကိုနေဝင်လူလို့အားလုံးခုံမှုရာကိုစိုးရိမ်နေကြတယ်။ထို့အထဲမှာနှစ်ပန်းခင်ကပူနေသလားပဲ။ခုံမှုရာပြန်လာမှပဲအပူတော့ကလေးကြသွားတော့တယ်။ခုံမှုရာယုံဖြူလေးငါးခေါက်ကမ်းပြီးတော့ခုစီကိုရောက်လာခဲ့တော့တယ်။ရှင်ဘာဖြစ်လို့နောက်ကျနေရလဲ။အော်ရတေးကြီးကြောင့်စရက်ကိုစောက်ပေးနေရလို့ရှင်ရှစ်ကရတာသုံးကောင်တော့ထားခဲ့ရတယ်။ဒီငါးကောင်နဲ့ပဲညစာစားကြတာပေါ့။ခုံမှုရာမင်းချောင်းပတ်မစင်ဘူးလား။မစင်းဖြစ်ပါဘူးပလိုင်အော့ရာရတိအကြောင်းစရက်ပြုံနေရတွေ့ရနဲ့ဆောက်ပေးရင်လည်းအချိန်ကုန်သွားတာအပြန်ကြမှာဒီယုံအုပ်စုနဲ့တူပြီးတော့ဖန်ခဲ့ရတာဒါနဲ့ပလိုင်အော့အိုက်ကောအတွက်လုံခြုံရေးစိတ်ချရပါမလားငါတော့တတိပေးလိုက်တာပဲကွာအိုက်ကောကခက်ညံ့ညံ့မဟုတ်ပါဘူးရှောင်နိုင်ပါတယ်ပလိုင်အုံးယုံယုံဖြတ်ပြီးတော့ချက်ပြုတ်ပြင်ဆင်ချိန်မှာခုံမှုကဝလုံးတလုံးခုန်နေရတော့တွေ့ရကြရှင်ဘာလို့မလို့လဲမြားတဲ့နေလို့မလို့ပါဒီတော့ကွာမြားတဲ့လုတ်တဲ့နေရာမှာအရန်ကောင်းတယ်ဘာဖြစ်လို့လဲဆိုတော့ကျိုးအခုခုတ်တဲ့ဝါအစိတ်ဝါပင်တစ်မျိုးပဲဘယ်နေရာမှမမအစိတ်တင်တာပဲလေတချို့နေရာတွေမှာတနတ်ထက်မြားကိုအသုံးပြရတာမျိုးရှိတယ်နှစ်ပန်းခင်ခေါမူးရလုတ်နေရာကိုစိတ်ဝင်စားစွာနဲ့ဘေးကထိုင်ကြည့်နေမိတော့တယ်နှစ်ပန်းခင်တို့အဖွဲရောက်နေတဲ့နေရာလေးရဲ့တောင်ကုန်းလေးပေါ်မှာထုံးပြူစီလေးသုံးစုကိုဖူးမြော်ရတယ်အိုက်ကောနဲ့ချိန်ထိုင်နေရကိုကြူပြီးတော့ရောက်နေရဖြစ်တယ်ခမူးရာမြင်းစွာတန်ကိုနားဆင်ပြီးတော့အိုက်ကောမဖြစ်နိုင်ဘူး
ဟာဦးမလူနှစ်ယောက်မြင်စည်းလာနေရကွာငါတို့အားလုံးဟိုတောဆက်မှာရှောင်းနေမယ်အားလုံးတောဆက်စီသွားပြီးတော့အခြေအနေကြည့်ကြတယ်လူနှစ်ယောက်မြင်တဲ့ကောင်နဲ့တောပြစ်ထွက်လာတဲ့ပုံပဲတကယ်ဦးမယုံနိုင်စရာဦးမိုးကောင်ကစက်တင်ခဲ့ပြီဘလို့ကြောင့်အခုလူတောထဲမှာဦးမိုးကောင်ထပ်ပြီးတွေ့ရတာလဲဦးမိုးကောင်ပြရလို့တော့နှစ်ပန်းခင်မသိပင်ခေါမူးတာလေးကိုအတင်းပြင်လိုက်ပြီးတော့ခေါမူးတာဒီနေမြတ်ဖះမြည်လေခေါမူးတာအတိပြန်ဝင်လာပြီးချိန်ထားတဲ့လေးမြောက်ကိုအောက်ကိုပြန်ချလိုက်တယ်ဦးမိုးကောင်နဲ့နှစ်ဘလူကနောက်ကျောက်ကြီးလှည့်သွားပြီးမှအိုက်ကောမြင်းလေးကောင်အုတ်ကြီးနဲ့ရောက်လာတယ်အိုက်ကောရွာမှာဘာဖြစ်သေးလဲငါအိမ်ကိုနှစ်ဘလူညဝင်ပြီးတော့တနက်နဲ့ဝင်ပြစ်တယ်ငါ့ကိုအပြည့်ရှင်းချင်တဲ့သဘောပဲအိုက်ကောမင်းရွာကိုပြန်လို့မရတော့ဘူးပေါ့ငါတို့နဲ့လိုက်ခဲ့ကွာငါအတွက်ရေးချက်စရာမရှိတော့ပါဘူးလိုက်ခဲ့မယ်မြင်းနှကောင်ပေါ်ကိုနှစ်ပန်းခင်တဲ့အိဆန်ကိုတင်ပြီးကြံမြင်းနှကောင်ကိုရှိခါနဲ့တခြားပစ္စည်းကိုတင်ပြီးတော့ခီးဆွက်ခဲ့လေရဲ့အိဆန်မြင်းကိုဖန်တောင်းအောင်ဆွဲခဲ့တယ်လို့နှစ်ပန်းခင်မြင်းကိုခုံမှုတာဆွဲခဲ့လေရဲ့နှစ်ပေါင်းကြမြင့်နေတဲ့တစ်ပုတ်ပင်ရောက်မှာအရေးကောင်းတာကြောင့်အားလုံးနာကြလေရဲ့ခုံမှုတာရှင်တကတူတီကြောင်းနေပြီပဲဆို။ကဲစမားဖွေးရတယောက်ဘဝကိုမပို့ခဲ့ပါဘူး။ရှင်ချစ်သူကိုနှစ်ဘလူတက်ခဲ့တာလား။ဟုတ်တယ်ကျုပ်အသက်ရှင်နေတာဒီလူရုံမှောင်ပြန်မျိုးလဆားချစ်ခြင်းလို့ပဲ။ဟိုအရေးကောင်းကိုလမ်းထားလား။လမ်းမီရောဘာလုပ်မှာလဲ။အမတ်တရားလက်ဆောင်ပေးခြင်းလို့ပါ။ခေါမူးတာဘသူ့ကိုပေးမယ်ဆိုတာတော့မပြောပဲ။ရှင်ဘွားကိုအခုလိုမဆုဘွားနဲ့စုံမသက်ပါနဲ့လားကျုပ်ဘွားနဲ့အနာကကတိတ်ပြီးတော့အတိတ်ပဲမရှိပါဘူးခေါမူးရရဲ့လူဆိုတာအသက်ရှင်နေတဲ့ပြင်ညှို့လင်းချက်ရှိနေရဲ့ကျုပ်တို့ညှို့လင်းချက်ဆိုတာတစ်ခုပဲရှိရဲ့ကျုပ်အမေအတွက်ပဲလေကျမရှင်တို့ခုလောက်ပြောခြင်းနဲ့ဒီကနေပြတဲ့အခါမှာရှင်အမေကိုကျမောင်းနဲ့ခေါ်သွားပြီးတော့စိတ်ကူပေးခြင်းနဲ့ကျေးဇူးတင်ပါတယ်နှစ်ပန်းခင်ကျုံမိခင်ခံစားရတဲ့ဝေဒနာကိုအမြဲဆုံးပျောက်စေခြင်းပါပဲဒါမဲ့ကျုံမှန်ဝေးမရှိပါဘူးဒီတော့ကျမကူညီပါမယ်လက်ခံရင်ပေါ့နော်ကျုပ်လက်ခံပါတယ်ကျုပ်အတွက်ဆိုရင်တော့လက်ခံမှာမဟုတ်ဘူးကျုံမိခင်အတွက်ကျုံမာနမရှိတဲ့ဦးလေရှင်ဘကအခုလိုလက်ခံပေးရအောင်ကျေးဇူးတင်ပါတယ်ခေါမူးတာပလိုင်ဘောရေဘူးယူကန်ပြီးတော့သူတို့အနှောင်နာကိုရှောက်လာပြီးရေပြက်နေပြီးငါနဲ့အိုက်ကောရေသွားချအောင်မယ်အေးတိတ်မကြစီနဲ့ပလိုင်ဘောလောလောဆယ်လမ်းမှာတောက်လို့ရတဲ့လောက်ပဲခံတော့ဟိုရှူကြမှရေတွေဖြည့်မယ်လိုင်းအောင်ခေါင်းညိပြီးအိုက်ကော့ကိုခေါ်ပြီးတော့တော်ရဲကိုပြန်ဝင်သွားလေရဲ့ခုံမှုတာတပြောင်တစ်ချောင်းနဲ့တင်းနဲ့တရေကိုလှီးနေရဲ့ရှင်ဘာလုပ်နေရလဲအင်းကြီးချုံမလို့အလှမဲ့ပုံမဲ့နော်ဘသူအတွက်လဲနှစ်ပန်းခင်အတွက်ပါရှင်ခုံမှုတာရဲ့လက်ဆောင်ဆက်စကားလေးကြောင့်ရှင်ဖိုးသွားမိရဲ့နှစ်ပန်းခင်ဘဝတစ်ချောင်းမှာနှလုံးသားကြီးနဲ့ပတ်သက်ပြီးတော့ခံစားမှုတစ်ခါမှမဖြစ်ခဲ့ပြီနပန်းခင်ဘဝမှာစာအုပ်တွေနဲ့ပဲအချင်းကုန်ပြီးကြောင်းပြီးတော့လဲသူတေသနာအတွက်အချင်းတွေကုန်ခဲ့ရသူရှူလန်းဆိုပေမဲ့လူတယောက်စာတောင်ကြားလန်းလေးဖြစ်လေတယ်ညီညာရဲ့မြေပြင်မှာတွားရတာမျိုးမဟုတ်မဆောက်တဲ့တောင်ကြားရကွေပတ်ပြီးတော့တွားရမှာဖြစ်လေရရှေဆုံးမှာပလိုင်အောင်နဲ့အိုက်ကော်ကဥဆောင်မျိုးဆင်းတယ်နောက်ဆုံးမှာခုံမှုရနဲ့နပန်းခင်ရှူလာခဲ့တဲ့မြင်းတွေကတော့ဘေးမဲ့ပေးလိုက်ရတယ်တောင်ကြားလန်းရဲ့ဘေးပတ်မှာကြောက်တုံးတွေနဲ့ချောင်းနဲ့ချီတွေကလမ်းမျိုးမကြည့်ရလောက်မယ်အီဆန်တရားဖန်နောက်လက်ကိုစုပ်ကရင်မျက်နှာမှာတွေးရောမရှိတော့ဘူးနှစ်ပန်းခင်ကတော့ခေါမူးရအကူနဲ့ကြောက်စိတ်ကတိတ်ပြီးတော့မရှိလာဘူးဟာတွားပြီပလိုင်အောင်နဲ့အိုက်ကောရှေ့ကိုမဆက်ပင်နဲ့ရက်နေရယ်ခေါမူးရရင်တောင်ကြားကြီးနှစ်ချမ်းကွဲသွားပြီကွာနှစ်ချမ်းကွဲနေတဲ့တောင်ကြားကြီးကပေ20လောက်ရှိနေပြီအောက်မှာချောင်းနဲ့ချီဘလို့လုံးမလဲဟိုဘက်ကိုတယောက်နဲ့ယောက်ကူးနိုင်တော့အဆင်ပြေမယ်အိုက်ကောကကန်တက်ဘက်ကတစ်ပင်တွေကိုပြရင်ပြောလိုက်တယ်ဒီတစ်ပင်လဲချပြီးတော့တံတားလုံးရင်တော့အားလုံးကူးလို့ရမယ်ငါတို့မှာတန်ကြိတ်တွေပါလာတယ်မလားအေးတောင်တွေတက်ရင်တော့မို့တော့လိုအပ်မယ့်အရာယူတာရှိရယ်ပလိုင်အော်တန်ကြိတ်ကောက်တစ်ခုပေးလိုက်တာနဲ့ခေါမူးကကြိုးတက်ပြီးဖွေရမ်းပြီးအရှင်ရတော့မှတစ်ဖက်တစ်ပင်စီကိုပြစ်လိုက်တယ်တစ်ဖက်တစ်ပင်မှာတန်ကြိတ်ကောက်ချိတ်မိသွားတာနဲ့အာယူပြီးတော့ဆွဲကြည့်တယ်။ခုံမှုတာကျိုးစောက်ကမ်းပြီးတစ်ဖက်ကန့်ကူးဖို့ပြင်နေရအောင်။နှစ်ပန်းခင်မကြည့်ရအောင်ဖြစ်နေရယ်။ခုံမှုတာခြောက်ကြီးအလယ်ကိုရောက်ချိန်မှာနှစ်ပန်းခင်အသက်တောင်းမရှူနိုင်အောင်ဖြစ်တယ်လို့တစ်ဖက်ကန့်မှာကြံရိတ်ခဲ့သူအားလုံးစကားအတန်တွေတိတ်ဆိတ်စွာနဲ့ကြည်နေကြတယ်။တစ်ပင်မှာချိန်နေတဲ့တန်ချိတ်ကပြုတ်သွားပြီး
ကျိုးလျှော့သွားတာနဲ့ခေါမူရအောက်ကိုလျှော့ကြပါတယ်။ကန်တပတ်ကကြောက်ကမှုပေါ်ချောက်တယ်မီကုတ်ဖဲ့ပြီးအပေါ်ပြန်တက်နေရဲ့ခေါမူရကိုနှစ်ပန်းခင်မျက်လုံးတွေပြဝင်နေရရှင်တွေတုံနေလိမ့်ပြီ။အတော်ကြောင့်ကြိုးစားပြီးမှပဲအပေါ်ခေါမူရရောက်လာတယ်။အားလုံးတပြင်းချနိုင်တော့တယ်။အိုက်ကောကူခဲ့တော့ရပြီ။ တပင်မှာကျိုးကိုခံခန့်စွာချင်အောင်ပြရနဲ့အိုက်ကိုကူခဲ့ဖို့လန့်ခေါ်တာကြောင့်အိုက်ကိုကျိုးကိုကျွမ်းကျင်စွာခိုင်ပြီးတော့ကူသွားလေတပင်ကိုနှစ်ယောက်တာအချိန်တော်ကြောင့်ခုတ်ပန်းပြီးတော့နှစ်ပန်းခင်တို့တစ်ဖက်ချောက်ကန်မဆီကိုအပြားပိုင်းပြိုးလဲကြပါပြီတရားတစ်ခုဖြစ်သွားတယ်တပင်ပေါ်နဲ့ကြောက်ကြောက်ရုံနဲ့ကူခဲ့ပြီးတော့ကန်တစ်ဖက်စီကိုရောက်တော့မိုးရောင်းချုပ်တော့မယ်အနေနဲ့ကင်း
苏亚也很严啦，没骗人哟，古板也很严没挂。早前到这有看到多新垃圾嘛，那边看了对呀，看木料收干了耶，那边看到阿龙到这要不要，龙中那年嘛是看茶杯嘛，里边木奶炸了耶。刚跟的古龙牛妈咪哟，等住了呀，别乱的耶，看木料刚跟一把皮打嘞，里边的古炸了没听那呗。我如阿龙六昂的要炸嘛，看人家垃圾，别人呢米包呢你要要破，你总要比。ทีมาเป็นยังไงยามาล่ะอืมพี่มาลีพี่มองหน้าแต่หนุ่ยอะจำไม่เผยจานี่ยาเลยดาวดามยูทงอารอตัวยังลงเงินเสียได้มันแต่งลูกยิ้มให้นี่ตลอดเจ้าลูกยารอไอพวกพี่นี่จ้าบีจ่อลีที่เอาไปขี้แต่งจ้าพี่เจ้าตลอดพี่นี่บีแม่เจ้าลูกยารอพามาไม่พี่บีลีพี่ได้ข่าวมาพี่มาอาเก้าหนีบีกูอับเอาสิโอชีฮามีเองกันเสียบอยู่เวลาตัวอาดีเอ็มยูเนสุขามสาวทันทายเบ็ดเฉลี่ยในแบงก์กินไปมาไอพี่เนี่ยขโมยเราโน้มแอบอยู่มิ้นตุนโน้แลนโน้มาโมกูอาลองอาเอ็งวิชาดาราเช่นจะมาสิโอลาลาลาแต่หัวดาวในแบงก์เองมิ้งอาชีเนียโอกูรู้สุดสุดลาลายังจีเน่เดอาจ้ามิ้งอาหนีส่งเลดคูพี่จิโนลาขอราลีพี่หนูจะโดนไม่มาสู้เองเนาะอากาควายไปมาบ้าเมื่อตาไล่เขาในแบงก์เห็นตัวมันก็เอเยสมีอยู่ไล่เขาเลยกูเอพยองยาวต่อลีพยองเนี่ยในแบงก์เห็นมันไต่ไปชินยาวอันอาเต็งสว่าดูไล่ยาเลยตัวมันก็คันลีชงไล่ด่านเนี่ยพี่ว่างเงาจีดเขาเปลี่ยนเวจ่าไล่เอเยมันเงาจีดเขาพี่เลยเลยชินเนี่ยปังยาสว่าขบับมาชี้เก็บเลยตัดตัวไว้ที่เขาตีไล่ยาเลยในแบงก์เห็นเงาจีบอดตัดปะไม่เจ้าปะเนี่ยในแบงก์เห็นเจ้าเจ้าเนี่ยเว้เงาจีบอดตัดไล่เลยอพอตามันน่ะพักกูขับไปแต่เฉยมาชิวเอซะตัวรอเลยพลูกาวิลูลูจ้าวสาวอยู่ตุยลายอะไรที่จ้าวสาวอย่างารู้อาจารย์มิวเนสุริเอเต็งจังกูอีเวที่กูตามันลูตาให้ลาบัวลงมาไม่เลยกูลาวพับลูเลยสุรอที่จ้าวสาวอยู่วันยันทารีตอริอาวิ่งกับพารีเวที่ตอริวิ่งตัวละเนี่ยเปลี่ยนเลนสุรามิชิจารูถ้าจะไม่เอาวิ่งกับพาร์ตอริลูวัชกูงับยาจินลูลาขอละเงาจีอยู่จับปุ๊บตะเผยปลุกทายจู่ตะเช้าเนี่ยย้ายไล่ด่านเนี่ยเงาจีอยากเอากูทุ่งเส้นตัวเราเลยเงาจีป่วนเนี่ยเอากูเส้นเบี้ยน่ะเมื่อที่ติดเป็นตัวเบี้ยติดจามาถามว่าทุ่งจ้าราป่าดุยเลยพามันดุยอะไรติดเป็นเช่นมากกว่ากู้กว่าสิเลยทีแรกเจ้ากูสิวตัวอะไรไหมตุลุติดเป็นเนี่ยตะปงเส้นเนี่ยนี่อาจจะโดนมันยามาสิเลยวันตัวนั้นเนี่ยติดไม่เป็นเสถียรยาวตัววิธามะงับย่อเราอยู่ติดจามาถามว่าตัวมาติดเป็นตัวเป็นพยานแล้วจะเวียนลายเจ้ากูอยู่แล้วไม่ดูลายอะไรเจ้ากูยังเวียนลายฐานเนี่ยเจ้าหนุ่ยหนุ่ยเสียเลี้ยงหนุ่ยแต่เพี้ยเพี้ยทันทีไปอยู่ลิ้นไทยนี่เจ้ากูยังเส้นเส้นเจ้าพยาบาลมาอยู่อลังยาสาวดูยาเลยอยู่อลังหนุ่ยไปมาผู้เรียนเยอะนารีช่วยอยู่ดูอยู่ดูมียาเลยถ้าอยู่ตัวสูงมือยาไม่ได้อาทากิจาระผู้เรียนเยอะนาเจ้ากูอยู่ที่คู่เว็บเฉลี่ยที่เราส่วนเนาะที่กูลาได้พับไปเปลี่ยนใจอ่ะตูมันเนี่ยดูกูเปลี่ยนเปลี่ยนทว่าลาบีฮารุนี่ยังมีรอยยาวที่กูยังตั้งแบบชีเกลุ่มเปลี่ยนออกมายาวนี่บีมีโน้ตูพอเลยพามันมาทุจารอเปล่าตูมันเนี่ยดูกูยังเนี่ยเปลี่ยนทว่าลาบีอ่ะงับผิวเนี่ยเปลี่ยนเกลี่ยเลยตูมันเนี่ยเป็นคนโน้ตสับอยู่งับผิวเนี่ยเปลี่ยนทว่าตัวรอมาเนี่ยเป็นคนตัดที่เวลาบีมีลมพันจีรอเขามือว่าชีนุ่ยตัวขวาตัวไปอ่ะตูมันไปมาทายนี่เนี่ยเป็นคนโน้ตบีละโอเคใช่ไหมไอ้เดียวล่ะไอ้ลูกเมียอู้พี่ว่าอารมณ์ไอ้นี่ลูกเล่มาพี่บอกเลยที่ลูกเนี่ยมีว่าตากล้องอันเดียสิเด็ดเลย
ခဏနေတော့အိုက်ကောနဲ့ပလိုင်အောင်နှိုးမှာပါရှင်နွေးလေးတောက်လိုက်ရော့အချမ်းပြေရပေါ့နှစ်ပန်းကင်တို့အခုခီးစင်ဟာကိုပန်ကိစားလားမဟုတ်ပါဘူးတန်းပြေအတွက်တောင်းဝင်တစ်ခုထမ်းဆောင်လာပါဘာဖြစ်လို့လဲခေါ်မူတာဒီနေမျိုးလာကြတဲ့သူတွေမနေဘူးကျုပ်ဘသူနဲ့မှလည်းမလိုက်ဖို့ပါဘူးဒါပေမဲ့ကျုပ်တို့ရွာအဲ့လူဆွေမှုစုတယောက်ကိုလူတစုလမ်းပြငါပြီးတော့ဒီနေမျိုးလာခဲ့မှုတယ်သူတို့စကားအရာရှီဟောင်းကူယူရှာဖို့တဲ့သူတို့ပုံစံတွေကကောင်းတဲ့ရုပ်ရည်မဟုတ်ဘူးဆိုတော့ကျုပ်ကသိတယ်သူတို့ကြောက်ကူယူရောက်ခဲ့ကြလားဘသူမှမရောက်ခဲ့ဘူးသူတို့အားလုံးလည်းတော်ရီတစ်ခုထဲမှာတည်ဆုံးခဲ့ကြတယ်အဲ့လူတယောက်ပဲပြန်ရောက်ခဲ့ပြီမဲ့ရွာမှာ၃ရက်ပဲအသက်ရှင်ပြီးတော့တည်ဆုံးခဲ့တယ်အဲ့လူတည်ဆုံးရတာဘာရောဂါနဲ့လဲအစိတ်သက်သက်ပါတကောင်ပဲကြိုက်တာကိုခံရတာလို့ထင်တယ်အစိတ်ကချက်ချင်းခဏကိုရဲမပြတ်နိုင်မယ်နဲ့တပြေးပြေးပြန့်ပြီးစေကုချိန်နောက်ကျပြီးတော့တီးခဲ့ရတာအဲ့လူနောက်ဆုံးပြောသွားတာကလူဘလူတွေသူတို့တက်လိုက်တယ်လို့ပဲပြောနိုင်ခဲ့တယ်လူဘလူတွေဟုတ်လားဟိုကျုပ်စိတ်အထင်တော့လူဘလူတွေတော့မဟုတ်ဘူးတတဝါတကောင်ကဖြစ်မှာပါဘာလို့လဲဆိုတော့ဒီနယ်ဘက်ကအရန်ခေါင်ပြီးတော့လူတို့အယောက်ပေါင်းမရှိဘူးတခါတလေခါကာဘရာစီတောင်ပေါ်လေးလာရေးတက်တဲ့သူတွေပဲတွားလို့ရှိရလေဒါတော့အခုလိုလမ်းမျိုးကတွားတာမဟုတ်ဘူးဒီနေ့ဒီသားမရှိတဲ့တတော်ဝါတွေကနှစ်ပေါင်းရချီပြီးရှိနေကောင်မျိုးတွေဖြစ်လိမ့်မယ်။ရှင်ပြောတာတော့ဖြစ်နိုင်တယ်ဘလူးဆိုတာတော့မဖြစ်နိုင်ပါဘူး။နှစ်ပန်းကင်တို့ကဘာအဓိကရှာမှာလဲပြောသင့်မှပြောပါ။ခေါ်မှုတာရဲ့ရှင်ကကျမတို့အတွက်လိုရမဲ့သူမဟုတ်ပါဘူး။ရှင်ကိုအကျွမ်းမဲ့ယုံကြည်ပါတယ်။ကျမတို့ရှာဖွေတာဟိုးနှစ်ပေါင်း900လောက်ကအာတီယန်လူမျိုးစုတွေနေပူးခဲ့တဲ့နေရာနဲ့မတမာသူတွေအနှံ့ခံနေတဲ့ကြောက်ကိုယူကိုတိုင်းပြည်လက်ထဲကိုထည့်ပေးခြင်းလိုပါ။ကောင်းမွန်တဲ့ကိစ္စတခုပါဗျာမိုးမလင်းသေးဘူးပြန်ပြီးတော့အိတ်လိုက်ပါရှင်လဲအိတ်တော့လေပလိုင်အောင်နဲ့အိုက်ကောနှိုးပြီးတော့ခေါ်မူရအိတ်ဖို့ပြင်လေတော့တယ်နှစ်ပန်းခင်နဲ့ခေါ်မူရတို့ရဲ့ထိတွေ့မှုတွေကရက်တူတူလေးအတွင်မှာရင်မောတဲ့ပန်းတီလေးတစ်လုံးပဲဒါမဲ့သူနဲ့ခေါ်မူရဘဝခြားနားမှုတွေကရေခဲပြင်တခုကာစီထားသလိုပဲသပြင်းပူလေးတွေကိုတိတ်ဆိတ်စွာခြားရင်ပြန်ပြီးအိတ်ဆက်ပြင်မယ်ရှင်ပုံမှုလေးတွေကအိတ်ဆက်ခြင်းကိုခေါ်ဆောင်သွားခဲ့တယ်။ခေါ်မှုရာကိုနှစ်ပန်းခင်ချစ်နေမိပြီလား။သူ့ကိုယ်သူအကြိမ်ကြိမ်မေးပြီမယ်။မရေရာတဲ့အဖြစ်တစ်ခုလိုပဲထွက်လီရဲ့။နောက်ဆုံးတောင်ကျိုရောက်တော့ညနေဆောင်ပြီ။အားလုံးလည်းပင်ပန်းနေပြီ။အကောနဲ့ခေါ်မှုရာသူတို့နောက်ခုမဲ့နေရာပတ်ဝန်းကျင်ကိုလီလာဖို့ထွက်လာတယ်။ထုံနာအိုက်ကောပခုံးဖတ်ပြီးရောစကန်းချရာကိုပြန်လာတယ်။ပလိုင်ဩကြော်လေးလွင်မောင်တို့ကညစာချက်ပြုံနေပြီးဒေါက်တာမျိုးထွန်းကတော့ထုံးစံအတိုင်းမှတ်တမ်းရေးနေတယ်။ဖန်တောင်းအိဆန်နှစ်ပန်းခင်တို့တောင်ရောက်ကိုမတွေ့ရကြောက်။ကိုလွင်မောင်ဖန်တောင်းလို့ရောခိုးနှစ်ယောက်ရေချိုးချင်နေဆိုပြီးရောဟိုနာစမ်းကြောက်ဘကိုထောက်သွားတယ်။အော်ဘလို့လဲပောင်းဝင်းကျိအချင်းနေကောင်းရဲ့လား။ကောင်းပါရဲ့။ပလိုင်ဩမေးရောက်ဖြေးပြီးထိုင်မဲ့အပြူစမ်းကြောက်ပက်စီကတနက်တန်ကြောက်အပြေးလေးထွက်လာတယ်။စံကြောင်းစီကိုရောက်တော့ဗန်တောင်းအနက်ကံပြီးတော့ဘာလို့ရမယ်မသိဖြစ်နေတယ်လို့အီဆန်ကမြေပြင်ပေါ်မှာမေ့နေရယ်နှစ်ပန်းခင်ဝုံဝုံကြီးတကောင်ကပွေးမာပြီးတော့ခေါ်ဆောင်သွားဖို့ပြင်နေရယ်ခေါ်မူတာစိတ်ကိုတည်ငြိမ်အောင်ထားပြီးလေးမြောက်ကျွမ်းကျင်စွာလေးချက်စက်တိုက်ပြစ်လိုက်တယ်ဝုံဝုံရဲ့ဥကောင်ပိုင်းတို့မှာညာလေးကြောင်းဆက်ဝင်ပြီးတော့နှောက်ပြန်လဲကြသွားတယ်အဲ့နောက်နှစ်ပန်းခင်ကပွေးမာပြီးတော့ပြန်ခေါ်လာတယ်ခေါ်မူတာဟိုဟိုကောင်ကြီးရောတည်သွားပြီရှင်တက်လိုက်တာလားဟုတ်တယ်နှစ်ပန်းခေါမူရာရောက်လာလို့ပေါ့အီဆန်နဲ့တတိယပင်ဗန်တောင်းလက်မောင်ကိုစုတ်ကံပြီးလိုက်လာပြီမဲ့စုတ်စိတ်ကမပြောက်သေးပြီနောက်ခုတဲ့နေရာပြန်ရောက်တော့ကုတ်ချင်းမရဲ့လက်ကိုနှစ်ပန်းခင်စိတ်ထည့်ရင်ခေါမူရာကိုလှမ်းကြည့်မိရဲ့တော်ရဲဝင်မောအားလုံးပြစ်စင်ပြီးရဲ့နောက်အကူဝင်မဲ့တော့အရန်အန်တရကြီးရဲ့လက်နက်တို့အသင့်ပြင်တာပါအုပ်စုသုံးစုခွဲပြီးရောဝင်မယ်ရှေ့ဆုံးမှာကျုပ်ရဲ့နှစ်ပန်းခင်ရဲ့အီဆန်ဗန်တောင်းတော်ဝင်ပြီးအလဲမှာအိုက်ကောဒေါက်တာနဲ့လွင်မှာနှုံဆုံးမှာတော့ပလိုင်အော့နဲ့ကျော်လေးတို့နေအောင်လူစုခွဲပြီးတော့တော်ရဲဝင်မယ်အပြူတောင်ကွယ်ရရဟရင်တစီမြေပြင်နဲ့အနီးကပ်ဆုံးပြန်ဝင်လာပြီးတော့သူတို့စီကိုဥတီပြန်လာတယ်နှစ်ပန်းခင်တို့နေရအတိအသေးရောမရှိသေးရဲ့ရဟရင်ပေါ်ကစက်တနတ်တွေနဲ့လှမ်းပြီးတော့ပြစ်လေရဲ့ရဟရင်နောက်တစ်ကြော့ပြန်ပြီး꿰လာချိန်မှာကျောက်တုံးအကွယ်ကခေါမူရာအနီးကပ်ဆုံးလေးနဲ့ပြစ်လိုက်တယ်။ရဟရင်ဝမ်ပိုက်ကိုထိသွားပြီးတော့တရှိန်ထိုးပြန်တက်သွားတယ်။ပြီးတော့တောထဲဝင်ခဲ့ကြတယ်။တောထဲမှာတနားရီလောက်ခီးဆက်နေပြီမဲ့လမ်းစာပြောင်းနေပြီ။မြေပုံနဲ့တန်လိုက်အိမ်များကိုတုံးကြည့်တော့သူတို့သွားမယ့်နေရာဖြစ်ပေမဲ့လမ်းစာမတွေ့ပြီ။
အားလုံးနားနေစင်မှာခေါမူရဘာလို့ရမလဲဆိုတော့စဉ်းစားနေမိရဲ့အဖြစ်ရမထွက်ခေါမူရကျမနဲ့လိုက်ခဲ့ရောနှစ်ပန်းခင်မိမိရှိရတပင့်သုံးမယ်ဆိုလျှောက်သွားပြီတပင့်ချင်ရအကွက်တူရေးတွက်ကြည့်ရောချောက်ကွက်တခြားတပင့်ကိုရေးတွက်ကြည့်ရောကိုးကွက်ပြရမတွေ့ရပဲနဲ့စိတ်သက်ကြလာတယ်အိမ်မထဲကတန်တိုင်းသခင်မပြောတဲ့တပင့်အကွက်ကိုးကွက်ဆိုတာအပြင်မှာရှိမယ်မထင်တော့ဘူးအမလီအိဆန်ဘာဖြစ်တာလဲ
ပြီးတော့ဆွေးမြင့်နေတဲ့ခီးဆောင်အိတ်တွေတန်ကျေးတက်နေတဲ့တနက်နဲ့ဓာတ်တွေပါတွေ့မြင်ရတယ်။ဒါဟာတောရဲ့တတ္တဝါရဲ့ရံမူတာကြောင့်တည်ခဲ့တဲ့သူတွေပဲဖြစ်မယ်။ခေါမူးကငါတို့အန်ဒီရဲ့ထောင်ချောက်ထဲကိုရောက်နေပြီ။အားလုံးနားမယောင်မကြံရသေးတဲ့တနည်းအောင်ရွှေ့ပြောင်းခဲ့ရတယ်။ပလိုင်အောင်းနဲ့အိုက်ခေါ်ငါတို့မြေပြင်မှာနေလို့ရတာမလွယ်ဘူး။ဟိုမှာတွေ့လား။ကြည်မလိုက်တဲ့ပင်ကိုပြလိုက်တယ်။ငါတဘောပေါက်ပြီးခေါ်မူတာနှင်းစင်ထိုးမယ်ပေါ့။အဲလိုနဲ့အားလုံးတက်ညီလက်ညီနဲ့တပင်ကြီးပေါ်မှာလင်းစင်ကိုမုံမချုပ်ခင်စောက်ကြတယ်။နှစ်ပန်းခင်နဲ့အိဆန်ကတော့စားတော့ဖို့အတွက်ချက်ပြုံနေတယ်။ကောင်းကင်ပေါ်မှာလာတာနေရကြောက်လင်းလန့်နေတယ်။လင်းစင်ပေါ်မှာတော့ရဲ့အေးမြအရာတောင်ခံစားရင်အတွေးကိုစီနဲ့ရှိနေကြတယ်။ဟာခေါ်မူတာမှာဒရေကြီးပလိုင်အလှန်ပြိုင်နေအောင်ကြည့်လိုက်တော့ကြီးမလိုက်ဒရေကိုတွေးလိုက်ရတယ်။ခေါမူးကတပင်ပေါ်ကနေအတန်တဲအောက်ကိုဆင်းသွားတယ်။ခေါမူးကအနည်းဆုံးမှနေရာယူပြီးမြားတစ်ချက်ထဲနဲ့ဒရေကြီးလဲကျသွားတယ်။အပေါ်ကကြိုးပစ်ချလိုက်ထန်းတင်လို့မရဘူးလေးရယ်။ခေါမူးကဒရေကိုကြိုးနဲ့ချီနေရောကြောက်စရာကောင်းတဲ့အတန်နဲ့ချီနေတတ်တော်ဝါကြီးတကခေါမူးတော်ရဲ့မူတာကြောင့်လုံးထွေးသွားတယ်။လိုင်းအောင်အိုက်ကောလို့ပါအောက်ဆင်ပြီးတော့ထိုးတက်တော့ဝါရေးချီကိုရင်ဆိုင်တော့မှတောရင်ကိုပြန်ပြီးတော့ပြေးဝင်သွားတယ်။ခေါမူးကဘာဖြစ်သွားတယ်လဲ။လက်မောင်းနဲ့ပေါင်လက်သေးချစ်သွားတယ်။ဒေါက်တာမျိုးထွန်းဆေးထည့်ပြီးတော့ဆေးထိုးထားမှဖြစ်မယ်နော်လက်သေးစိတ်ပြင်းတယ်။ဒရေကြီးက3ရက်စာလောက်တော့စားလို့မကောင်းမလား။ဟုတ်တယ်ဖခင်သခင်ကဲတာပဲ။မနေ့ကမှပဲဖြစ်တော့မယ်ကွာ။ခေါမူးကတော့အားလုံးလင်းစင်ကြီးပေါ်မှာနေတာနှစ်ရက်ပြည့်ပြီရှေ့ဆက်လို့လည်းမရနှောင်းဆုပ်လို့လည်းမရအခြေအနေကိုရောက်နေပြီခေါမူးကဒီတိုင်းတော့မဖြစ်တော့ဘူးနော်တခုခုလုံးမှဖြစ်မယ်ခေါမူးကရေပြတ်သွားပြီဒါဆိုလည်းရေခတ်ထွက်ဖို့လုပ်မယ်လေခေါမူးကကျမပါရှင်နုနဲ့လိုက်ချင်တယ်လိုက်ချင်လိုက်ခဲ့လေခေါမူးကအိုက်ကော်နဲ့အတူနှစ်ပန်းခင်အောက်ကိုကျိုးလီကနဲ့ဆင်းခဲ့လေရဲ့ရှိခတ်တဲ့ဘူရေပူတွေကိုယူခဲ့တယ်လို့အိုက်ကောကဝါကြည့်တော့ပူတွေကိုဝလုံးတစ်လုံးနဲ့ထမ်းပြီးတော့လိုက်လာတယ်။တောင်ကျစီစိမ့်နေရဲ့စမ်းကြောင်းလေးအယောက်မှာနှစ်ပန်းခင်မျက်နှာခြေလက်တွေကိုစီကြောပြီးတော့ရေပူတွေကိုရေထည့်နေရဲ့ခေါမူးကတော့ထွက်လန့်အတွက်ပအဝင်းကျုံလေးလာနေရဲ့ပြီးရင်သွားကြမယ်ရေတွေဖြည့်ပြီးတော့ပြန်လာစဉ်နှစ်ပန်းခင်မိရှိမှမြင်နေရတဲ့သစ်ပင်သုံးပင်စီကိုအကြည့်အအောင်ရောက်သွားပြီးတော့သစ်ပင်တော့ရှောက်သွားတယ်။တင်းနှစ်သုံးလေး96ခွန်ရှိကိုဟဲ့ဟုတ်ပြီကျမကအိမ်မက်ထဲမှာပြခဲ့တဲ့နေရာပဲဒီသစ်ပင်ဘေးကခြုံနေလို့ရှင်းရင်လမ်းဟောင်းတစ်ခုတွေ့လိမ့်မယ်နပန်းခင်ပြောတယ်လို့အိုက်ကောခြုံယူရှင်းတော့ဟုတ်တယ်ခေါမူလားတော်လမ်းဟောင်းတစ်ခုပဲအိုက်ကောငါတို့အားလုံးပြန်ခေါ်ပြီးတော့တွားကြည့်မယ်ခလင်းစင်မောအဖွဲသားအားလုံးခေါ်ပြီးတော့လမ်းဟောင်းအတိုင်းရှောက်လာစဉ်ရှေ့ခက်လန်းလန်းမှာဘလူးကောင်းတံတန်းစိမ့်ညွတ်ညွတ်တောင်းရောအားလုံးတွေ့လိုက်ရတယ်နပန်းခင်အိမ်မက်ကအရန်တိုက်ဆိုင်တာပဲကျောင်းဆောင်ဝိနာရောက်တော့အပေါ်အပေါင်းဝောက်တက်တဲ့လေကတက်တွေကဆွေးမြေ့ပြက်စီနေပြီအားလုံးတတိနဲ့တက်ကြနော်ရှေ့ဆုံးကခေါမူးကနပန်းခင်တို့ကဥဆောင်ပြီးတော့တက်ခဲကြတယ်ကျောက်ကူဝါစီကိုတော်တော်ကြတက်ခဲပြီးတော့အပေါင်းဝောက်ကြီးစီကိုရောက်ခဲတယ်နပန်းခင်အပြင်းမနေရောနပန်းခင်တို့ခေါမူးကထားခဲ့ပြီးတော့ပလိုင်အောင်းနဲ့အတူကူထဲဝင်လာတယ်အလုံးအထဲဝင်ခဲ့ပြီးတော့အလင်းဖြာထွက်တဲ့အပေါက်ကလူတကူရအောင်ဖောက်ထုတ်နေရတယ်။နှစ်နာရီလောက်ကြာအလုံးထုစစ်ခဲ့ရကြလူတကူဆောင်ဝင်ပေါက်ကိုရခဲ့လေတယ်။တယောက်ချင်းအထဲဝင်လိုက်ပြီးရင်တော့မြင်လိုက်ရတဲ့မြင်ကွင်းကအံ့ဩသွားတယ်။ကြောက်ကြအဆင်စစ်မှာအယိုးစုတွေနဲ့ရွှေတုံးရွှေကဲရွှေရုံများစွာနဲ့ကြောက်နေရန်အလင်းရောက်ထွက်နေရဲ့အဖိုးနဲ့ကြောက်အရင်တုံးယူမယုံနိုင်အောင်တွေးလိုက်ရတယ်။ဒီအယိုးစုတွေကဖေတော့အယိုးကြီးလေ။လွန်ခဲ့တဲ့နှစ်ပေါင်း9000လောက်ကအာဂျီတီနိုင်ငံကထူထောင်ခဲ့တဲ့အာဒီယမျိုးနွယ်စုရဲ့ရုပ်အလောင်းတွေသူတို့ခေတ်ကိုရောက်တော့လူ3000အလှပတွေကိုတုံးဆက်နေတတ်ပြီလေ။နှစ်ပန်းခင်ဒီရိုးစုတွေကိုဘာလုပ်မှာလဲ။မှတ်တမ်းတင်မဲ့သူတေသနာလုပ်ပြီးတော့ကဘာတိအောင်ရေးမယ်။
တဆရအောင်ကြောင်းကြပြီးတော့ထိမ့်သိနာလို့ရမှာပဲတဲသွားမှာလားလူအပ်တာပဲတဲမှာကျွန်တော်တို့ထပ်ပုံဗီဒီယိုမှတ်တမ်းတင်မယ်လေနှစ်ပန်းခင်လာခြင်းနဲ့နေရာဒီနေရာလားတနေရာကျန်သေးရဲ့အာဒီဒီနိုင်ငံရှိရဲ့နေရာလေဒီတောက်ကူရဲ့အောက်ဖက်ရေကပြက်တကူအောင်မှာရှိရလို့ရောထင်တယ်ဒါဆိုလုံးဆန်ရှိရလို့လေပြင်ခီးဆက်မယ်ရွှေတုံးလို့ရောယူသွားမှာလား တူတူတနာလို့ဖို့တခုနှစ်ခုလောက်ပဲယူသွားမယ်လေရှင်တို့လည်းအမတ်တရားယူကြပေါ့မယူချင်မှဘူးဗျာတန်းမီအတွက်ပဲလုပ်ပါနှစ်ပန်းခင်တို့အားလုံးကလောဘတာကောင်းနေမဟုတ်တာကြရွှေရုံမမှတ်မောကြပြီတောက်တာမျိုးထုံရှင်ပါလောက်တာလေရွှေပစ္စည်းကိုထည့်နေရလေမမြင်ဘူးလားလူစွာလောဘတာတွေကွာခမညာနှောက်ကြတာပဲခေါ်မူတာမင်းနောက်မှာဘယ်သူလဲဆိုပါကြည့်လိုက်အောင် ဦးမောကနဲ့ပလူလက်နက်ကိုစိနေကူရဲဝင်လာကြတယ်ကျေးဇူးတင်လိုက်တာကွာငါတို့ကဒီကြောက်ကိုရှာနေတာနှစ်ပေါင်းမနေတော့မင်းတို့ကြောင့်ဆက်ဆက်မြတ်မြတ်တွေ့ရတာဦးမောကရှင်ကျို့ဦးမောကမဟုတ်ဘူးဦးမောကရဲ့ညီမိုးမေကျို့အကူကမင်းတို့လက်ချက်ကြတဆန်လက်ထက်ရောက်သွားပြီလေမင်းတို့နဲ့အတူပါလိုက်ဒေါက်တာမျိုးထွားငါ့တမက်ကွာဒီမြောက်တိကျင်လို့မင်းတို့နဲ့အတူလိုက်ခိုင်းခဲ့တာရှင်းပြီလားဦးမောမေ
ဒီကောင်းနေအုပ်စုရောရှင်းပြလိုက်နှစ်ပန်းခင်ဝင်ပြီးဆွဲအခေါ်မှာခေါ်မှုကနှစ်ပလူလောက်ကိုပုတ်ချလိုက်တယ်ခေါ်မှုလာလူစိုးတောင်းရောက်ကချုပ်ကန်ပြီးရောရှင်တို့ရက်စမ်းဒါဆိုမင်းရလိမ့်မှာပဲပေါ့ရှင်ဘာဖြစ်ချင်လဲပြောမင်းနဲ့အတူညလာလာလေးဖြစ်ချင်တဲ့နှစ်ပန်းခင်ကောင်းပြီဒါဆိုရင်ရှင်ကျွန်မတို့လူပြန်ပြီးလုပ်ပေးပါရှင်းစင်လာတိုင်းဖြစ်နေရမယ် ပလိုင်အော့ချင်းနေကြည့်ပြီးတော့ဘာလို့ရမလဲဆိုတာစဉ်းစားပြီးတော့အားလုံးဒီမှာတွေ့လားပလိုင်အော့စနက်တန်နဲ့မိုင်းတလုံးစုပ်ကန်ပြီးတော့မိကျုပ်ကိုချစ်လိုက်တယ်တင်အားလုံးအတူတူတေးဖို့ပဲရှိတယ်ဦးမမိတ်တို့မျက်လုံးပြူတော့တယ်ဒီကြောက်ကိုရဆွေးမြင်နေပြီပေါက်ကွဲရနဲ့ကြောက်တွေပြိုကျမှာပဲဆိုတာသဘောပေါက်မင်းဘာလို့ချင်လဲပြောကျုံးလူတွေလှုပ်ပေးမင်းလက်ထဲမှာအောင်ချလိုက်လေခင်ဗျားတို့ဂတိတ
ya biyo, jena, komu lalu apiyo twa ni yo. Pelai o nabalu piwe miyo ta lai ta ne, lung tui toa bi, mai ni ma, ai go siu yao toa re. Di lao da mai long jie kao nui, ti biyo. Pao kwe ta yi po ta la biyo, jau ne yei piu cha la ro re, alo apiyo yao chai ma ro, jau sao ye po ma, a kwe la ne bi. Nabankino usu re ya, tau ta miyo twa lue biyo, alo lu ao pi ni ya re. Doi to kulo yai kato abiyo, jau tau yi piu cha wa li yo re. Piyo mye jiri ba, a kwe la ni bi. Tipen pilo ohene nabalu, komura la sa chibu rao malu robi. Tabawa da ya ya, nabalu so ma lai bi. Komura nabankin laku sui bi takhe dalu, pantawa isa laku sui biyo, tanggong ibo pi takhe cha re. Tanggong ta pa ma ro, ji ma re pacha a jiri pi pi, chau jiri ta pwe pi kong li yo re. Komura, di dan soe di ne mye dukulo, mye jiri yao toa nai ne. Hupa tanggong ni le piu kong mi. Komura, huma ye hen ye ma la. Palu piya ma tata le ma tiyo no. Ma mentu mi si lo la. Di dan ni me sa, eriu toa jie no kao me. Minu ni ke ngā toa me. Na bengke ho piong piya vi, bacha alai ni mye loa piya po ma, komura piye li toa ni yo re. Ye hen ye na yao to, ye hen ye maung ta ma ma, mye jiri doka mu cha, pi pao ne yae mi biyo, mi ni ye. Hello, kamyang sa ta shen chen yen, huma dui ni a luri siu mao ma. Zuku ma tae mao bi ba me. Xian yin apo bian wei bi, na bengkin u shi yao bian wei la re. Ao ma ye lu miao, po ane zu li ka cha bi lai ba. Kamyang, zuku say cha ba, zu ka zi za ye hen yin mao ne tu, padu po ma ye me siu, aku le turu nga la lu lai la ra. Xian hen yin po wa zu li ka cha bi bi yo, da ke bu le han ne bia lai de. Pao kwe tan nui mye ji piu tan nui, tang piu tan nui a kapa hi piu tan lu pshin li vi. Jian yin pao wu, na bankin u aalang yao khe li vi, lo ba ye ta kao nui a ro, ta ba wa diya ye oma, atta sati toa khe cha vi. Na bankin, kam nyai tu di na si si piu toa rao ro, si ma kao ma wu. Pa jan hai ma le komura, ta me, jama atu atu am song shou ma wu, di ma li.
ရွှေရောင်တရပူတံလေးတစ်ခုကိုတွေ့လိုက်ရတယ်။ဒါကဘာလဲနှပန်းခင်။အာတီတီသခင်မတန်တာရဲ့အမတ်တရားလက်ဆောင်ဖြစ်မှာပေါ့။ကြောက်ကူရဲရောက်တော့ကောက်ယူထားတာ။ငါကတော့ဟော်ရီကင်မရာလေးရဲ့မှာကပါကြုံမတ်တပုံတွေပါလာပြီကွာ။လွင်မောင်ကသူ့ကင်မရာလေးကိုစုပ်ကမ်းပြီးပြလိုက်တယ်။နှပန်း၊နင်ကဒီတစ်ခုလည်းလက်ဆောင်ရတာလား။အေးလေအီဆန်ဘာလက်ဆောင်ရှိသေးလို့လဲ။နင်ပေးမလဲ။ဟဲ့ခေါ်မှုတော့ဘာမှမပြောပဲအဝေးမှာကြံခဲ့တဲ့အနှိမ့်ထိုင်အောင်မြင်ကွင်းကိုကြည့်နေရင်ခေါ်မှုတော့ရှင်ရင်ကျမနဲ့အတူလိုက်ခင်ပါလားခဏလားထာဝရလားရှင်နေနိုင်မဲ့အချိန်ထိဒါဆိုရင်တော့ထာဝရပဲနှစ်ကိုကြားတီးတိုးပြောလိုက်တာလေရောဘသူမှမကြားလိုက်ပြီဒီနေ့မှတက်ဆက်ပေးသွားတဲ့ဌာနာရီသခင်မဆွေဆလန်လေးကိုနှမ်းစင်ပေးကြတဲ့ပရိသတ်အားလုံးကျေးဇူးတင်ပါတယ်ပရိသတ်တွေအားလုံးပဲမင်္ဂလာရှိတဲ့နေ့ရက်လေးဖြစ်ပါစေရှင်